ဆောင်ရသည်မနက်ခင်းတည်းမှာတော့နှုတ်ဆက်တဲ့နဲ့တူခိုမီဟာကြောက်တော်ပစ္စည်းပြီးထွက်လာရပါတယ်။ကြာရချိန်မှာတော့နတ်ကြီးမီကသူ့ရဲ့အိတ်ခဲနေရလက်ကိုခိုမီရဲ့ပါဝါတင်လိုက်ပြီးနှုတ်ဆက်လိုက်ပါတယ်။အလိုနဲ့ထားအနူရလာခဲ့ရနတ်ကြီးမီလိုလိုမျိုးထားအနူရဲ့ပါကိုတတ်ထိလိုက်ပါတယ်။ထားအနူကလည်းဗလဲဟာဆိုပြီးကြောက်တော်ဖြစ်သွားပါတယ်။ခိုမီတို့တနေ့ရဲ့ကြောင့်ဟာတမန်မုတ်တဲ့သူတွေနဲ့ပြည်နေရကြတငယ်ချင်းအရောက်တရပွဲမဲ့ခိုမီရဲ့ရှိမှန်ချက်ကအောင်မြင်နိုင်ပါမလားဆိုပြီးနတ်ကြီးမီကတွေးပုနေပါတယ်။နတ်ကြီးမီကခိုမီကိုအခုစိတ်တွေရထားတဲ့တငယ်ချင်းတွေရဲ့နာမည်ဆိုဖို့စာအုပ်တအုပ်ပေးလိုက်ကအစင်းပြစ်စုခါလိုက်ပါတယ်။နတ်ကြီးမီခိုင်းတဲ့အတိုင်းခိုမီကသူခိခဲတဲ့တငယ်ချင်းတွေရဲ့နာမည်ကိုတရားပြီးတရားလိုက်ရခိုင်းလိုက်ပါတယ်။ဒီတဝက်ချိုးသားပေးမယ်တငယ်ချင်း23ယောက်ပဲရခဲ့လို့နတ်ကြီးမီကတော့မကြည်မနှက်ဖြစ်သွားပါတယ်終わり半年経ったよねသူကတော့ခတ်တိုက်အိပဲဖြစ်တယ်။ညနာကဒီဇယ်ရောက်ထနေပေမဲ့လည်းခိုမီလိုလူရင်းတဲ့စကားပြောတဲ့နေရာမှာကြောက်တဲ့သူပဲဖြစ်တယ်။ပထမစာစဉ်နှိမ့်ဝဲမာတွေကအေးမိသွားပြီးတပတ်လောက်အေးရတဲ့လက်ခဲရာကနေကြောက်မြတ်တဲ့ဖို့တနေ့ပြီးတနေ့အာရုံခဲပေမဲ့နှစ်တဝက်ကုန်သွားတဲ့အထိကြောက်မြတ်လာခဲ့သူပါ။အလုံးနဲ့နွေရသည်ပဲရောက်လာတော့လူများရှိအောင်စပင်းတွေပါဆီဆိုပြီးကြောင်းအရောက်လာခဲ့ပါတယ်။ဒါပေမဲ့လည်းထုံးစံတိုင်းလူကြောက်တဲ့အချင်းကတော့ပျောက်သေးပါダメやっぱり緊張するစတင်ခန်းနဲ့ဝင်တဲ့အခါမှာလည်းအခန်းထဲကသူတွေကသူ့ကိုလူမိုက်ကြီးလို့ထင်နေကြပါတယ်။ကြောက်ကြီးနေကြတဲ့အတန်းသားတွေကိုပြပြလိုက်ပေမဲ့လည်းမျက်နှာတီချီဖြစ်နေတာကြောင့်လက်သွားကြပါတယ်။ခတ်တဲ့အေးရဖြစ်နေတဲ့ပုံကိုထားအနုကနားလည်သွားပါတယ်။တကြားလုံးရဲ့ငယ်တငယ်ချင်းဖြစ်သူနတ်ချင်းမီကလည်းရောက်လာပြီးခတ်တဲ့အေးကိုနှုတ်ဆက်လိုက်ပါတယ်။ခတ်တဲ့အေးကတော့သူ့ရဲ့တိတ်ကပုံစံကိုနတ်ချင်းမီကထုတ်ပြောသွားဆိုတာကြောင့်အပြင်ကိုဆွတ်ထုတ်သွားပါတယ်။အခန်းထဲပြန်ဝင်လာရနတ်ချင်းမီကပါလာတာကြောင့်လူမိုက်ကြီးကနတ်ချင်းမီကိုဆော်လိုက်တယ်လို့တခန်းလုံးကထင်နေကြပါတယ်။တကယ်တော့နတ်ကြီးမီကအိမ်သာသွားနေတာပါတတဲလုံးကခုံပီပေးနှောင်းဝိုင်းအော်သားကြပြီးခတ်တိုက်အေးရဲ့ရန်ကနေကောက်ွယ်ပေးနေကြပါတယ်ခတ်တိုက်အင်းကလည်းဘူးမသိပါမသိနဲ့ဘာတွေဖြစ်နေလဲဆိုပြီးခုံပီနာကိုရောက်လာပါတယ်ဘသူလည်းသိချက်စောနဲ့ခုံပီကိုလန့်ကြည့်လိုက်ရခုံပီရဲ့မျက်နှာအမူအရာကြောင့်သူကမှလက်ပြတ်သွားပါတယ်အသက်ရှူပိုင်ရသွားတဲ့အထိကြောက်လန့်နေပြီးခုံပီကမှတဖန်သူ့ပုံစံကိုမြင်ပြီးတောင်းလုံးနေပြန်တယ်ခုံပီကစိတ်ကြီးပြနေတော့သူ့စကားပြောချင်လို့လားဆိုပြီးခတ်တိုက်အင်းကတွေးပြီးသွားပါတယ်ထားနိုကသူတို့နှစ်ရဲ့ဖြစ်ပျက်ပုံကိုနားလည်နေရကြောင်းခြားကနေခတ်တိုက်အိတ်ကိုကျန်တပတ်လိုက်ပြမယ်ဆိုပြီးပြောလိုက်ပါတယ်။အလွန်နဲ့ထားနိုကသူ့ရဲ့ပထမဆုံးတန်းပေါ်ဖြစ်သွားကနှစ်ယောက်သာကြောင်းလိုက်ပတ်ကြပါတယ်။ခတ်တိုက်အိတ်ရဲ့တွေးထဲမှာတော့ခုံမီသူ့ကိုစိုက်ချစ်ခဲ့တာကဒါကိုသိပြီးချင်လို့ပဲဆိုပြီးတွေးလိုက်ရင်ခုံမီကိုဆရာတင်လိုက်ပါတယ်「頑張りなさい」カニさんနတ်ကြီးမီတွက်ဆိုင်တဲ့ကပြောစရာကောင်းတဲ့ပွဲတော်တွေများနေပေမဲ့နှစ်ကုတ်စာမေးပွဲကကန့်လန့်ဖြစ်နေပါတယ်။စာမေးပွဲအတွက်ဆက်ဆက်လေးချင်းဖို့နာကအိမ်ကိုယူလိုက်ပါတယ်။ဂျမိုင်းအင်ကတော့ဘသူမှဖိတ်ခေါ်ပဲလိုက်ပါလာပြန်တယ်။ဆန်လို့ဖို့ဆိုပြီးရောက်လာတဲ့နတ်ကြီးမီကဆက်ရတာနဲ့အိပ်ပျော်သွားပါတယ်「お邪魔しますおやすみなさい」လင်းရောက်တဲ့စာတူလုံးကြစင်မနဲ့ရမိုက်အင်းနဲ့နဂကတော့ကိုစီမကောင်းတဲ့အချက်တွေဖော်ထုတ်ရင်ခိုမီရှိမှပြန်ဆိုင်နေကြပါတယ်။အလွန်နဲ့နှစ်ယောက်ထဲမှာဘသူ့ကိုခင်ဆုံးလဲဆိုပြီးခိုမီကိုမေးလိုက်ပါတယ်။ခိုမီကတော့နှစ်ယောက်လုံးကတမူထိုင်ရတဲ့တငယ်ချင်းတွေပဲဆိုပြီးဖြေလိုက်ပါတယ်။ဒါပေမဲ့လည်းဖြေကိုမကျင်တတ်တာကြောင့်ဂိမ်းနဲ့ရှင်ပြိုင်ဖို့စိတ်ခေါ်လိုက်ပါတယ်။မန်ဂျီမီကဂိမ်းတင်ကြလို့ဝင်ဆော့ရင်ဂျာကနေနိုင်တော့ကခိုမီရဲ့ခေတ်တငယ်ချင်းကသူ့ပါဆိုပြီးပြောလိုက်ပါတယ်။ကျန်ခဲ့တဲ့ရမိုက်အီရိုနှစ်ယောက်ကလည်းဆမ်မီပွဲတိရှင်ပြိုင်ခဲ့ပေမဲ့အမှတ်တူသွားကတည်ရကြသွားပါတယ်။အခန်းတွင်စာပွဲဖြစ်ကြရမှာတော့ခုံမီရဲ့နှချောင်းသားရှိတဲ့ခဲထဲမှာတစ်ချောင်းကပြုတ်ကျသွားပြီးတစ်ချောင်းကကျိုးသွားတာကြောင့်ဆယ်မောင်းကိုပြောရဲပဲအခက်တွေ့နေပါတယ်။ထာန်တို့ကလည်းသဘောပေါက်လိုက်ကခုံမီကိုကူညီပေးလိုက်ပါတယ်။ထာန်တို့ခေပြန်ပါလာတာကိုလည်းခုံမီကပြက်ကူညီပေးလိုက်တာကြောင့်နှစ်ယောက်သားကရှစ်သွေးပြပြီးဆမ်မီဝဲကိုအာယုံဆိုင်နိုင်ဖြစ်သွားကြပါတယ်။ခုံမီပေးထားတဲ့ခေပြက်ကိုညီမလေးကအသုံးလို့ရမဲ့လည်းပေးနိုင်လာတဲ့အထိခေပြက်ကတမူထားတဲ့ຢာလေးဖြစ်လာခဲ့ပါတယ်။ဒါကတော့ခုံမီရဲ့အပိုင်တင်လေးပဲဖြစ်ပါတယ်။ဒီနေ့မှာတော့ကွန်မြူနီရဲ့မြို့တွေကမှုန်တိုင်းရီတိုင်းနေရကြကြောက်တော့ဝပစ္စည်းပြီးကမှမတော်နိုင်ရပဲဖြစ်သွားပါတယ်။မိုးချိုတွေကလည်းပြနေရကြကြောက်လွတ်နေတဲ့သူကိုသူ့မိကပါဘေးပန်းနေပေးနေရပါတယ်။သူ့မိထားသားပြီးနောက်မှာကွန်မြူကိုစိတ်မှုနေရှာတဲ့ထန်းအနုကဖုန်းဆက်လာပြီးအစီပြေးလာဆိုပြီးမေးပါတယ်။အလွန်နဲ့နှစ်ယောက်သားဖုန်းပြောနေတာကိုအမေဖြစ်သူကလည်းမြင်တော့ကသူ့သမီးပြောင်းလဲလာပုံကိုတွေ့ရတော့ပီတိဖြစ်သွားပါတယ်။ဂျမိုင်းတယောက်ကတော့အခန်းထဲမှာစိတ်ထဲတွေကျနေပါတယ်။အကြောင်းရင်းကမှုန်တိုင်းပြီးသွားလို့နီးလက်တက်ရှိသွားတာကြောင့်မဟုတ်ပါဘူး။သူဘယ်လိုလုပ်ရင်ခုံမီရဲ့တွင်ငယ်ကိုမြင်ရမလဲဆိုတာကိုစဉ်းစားခက်နေတာကြောင့်ပဲဖြစ်တယ်။何言ってんのこの人ခုံမီကြောင့်သူ့ရဲ့လုံသားတွေပြောင်းဆက်နေရကတရင်းနေနဲ့အတွင်းငယ်ကြီးရဖို့အချက်ဆိုးတွေထုံနေပါတယ်။အလွန်နဲ့ကြောင်ကစားကွင်းတွေကရှေ့ရကိုမြောက်သွားပြီးခုံမီကိုတခေါ်ပါတယ်။ထိုင်နိုကလည်းခုံမီကငါဆက်ဖြစ်သွားတာကိုရေးမိသွားပါတယ်これに古見さんのパンツを反射させよ完璧な作戦古見さんနိုင်ချင်းမီကတော့အလိုက်ကန်စုံမသိစွာနဲ့ရှင်ရိုင်းထဲပြစ်ဆက်နေပါတယ်။လေတွေကလည်းရုတ်တရက်တိုက်လာတာကြောင့်ခုံမီရဲ့အတွင်းငယ်ကိုမြင်ရပြီးထင်လိုက်ပေမဲ့ခုံမီအစားအာသာရီဟောက်ကိုသာမြင်လိုက်ရပါတယ်။မတက်တာတဲ့အစုံရှင်ပေါ်အိုင်တွေနဲ့ချော်နယ်ရုတ်ထလုံးလိုက်ပြီးခုံမီရဲ့စကတ်ကိုအမီရက်တရလိုက်ပါတယ်။ခုံမီရဲ့ပုံကရွှေရီနဲ့ကွယ်သွားတဲ့ကြောင့်ဖျားသခင်ကခုံမီကိုကာကွယ်ပေးနေရဆိုပြီးမြေကြီးကိုထိုင်ထူကဒေါသထွက်နေပါတယ်။
တတန်ထွက်လာတာကိုကြည့်နေတဲ့ခိုမီကိုငေးကြည့်ရင်ကနေရမိုက်အေးရဲ့စိတ်ကချစ်ချင်ပဲဖြူစင်သွားပါတယ်ဒါပေမဲ့လည်းနေရာလောက်ကြာမှတော့ခိုမီရဲ့အတွင်းငယ်ကိုထမြင့်ချင်လာပြန်တယ်ဒီခန်းမှာတော့တငယ်ချင်း၃ယောက်ကအတန်နဲ့ကကမလေးနဲ့တွေ့ရင်ဖြစ်လာမဲ့ပုံကိုစိတ်ကိုရင်တွေးနေကြတာကိုပြထားပါတယ်ထာနုကလည်းတိတ်တိတ်လေးကိုနာထောင်နေပါတယ်။နတ်ချင်းမီနဲ့တွေ့တဲ့ပုံကိုပထမဆုံးပြောကြပြီးတငယ်ချင်းခန်းစားချက်လေးကကောင်းလိုက်တာလို့စိတ်ကိုရင်နေကြပါတယ်။နောက်တစ်ယောက်ကတော့အာကာရီပဲဖြစ်တယ်။နောက်ကျလို့ပြေးလာရောက်လာတဲ့အာကာရီကိုပောက်ကရအတွေ့အနဲ့စိတ်ကိုရင်နေကြပါတယ်။ရမိုင်အင်ကိုရစိတ်ကောင်းတက်ပြီးအတွင်းမှာစိတ်ထားကောင်းတဲ့ကမလေးနေရာကနေပုံဖော်ထားပါတယ်။ထာနုကလည်းအနောက်ကနေရမိုင်အင်ရဲ့ပုံစံမှန်ကိုမသိကြဘူးလားဆိုပြီးတွေးနေပါတယ်။နဂနဂကတော့ဂိမ်းကစားရဲ့နေရာမှာတော်တာကြောင့်ဂိမ်းကစားရဲ့ချီနူးဆက်ပုံရိပ်ကိုဖန်တီးနေကြပါတယ်။အင်နာကတိုးသူမလေးဖြစ်တာကြောင့်စိတ်ငယ်တွေကပုံရိပ်တွေနဲ့မြောင်နေကြပါတယ်။ဂျာရနိုကိုတော့အမြဲပြိုင်နေတဲ့ချစ်ဆက်ကမလေးဖြစ်မြောင်နေပါတယ်။နောက်ဆုံးစကားကတော့ခုံမီပဲဖြစ်တယ်။၃ယောက်လုံးကခုံမီနဲ့၂ယောက်တည်းရှိတဲ့ပုံကို10မိနစ်လောက်ကြာသွားပြီးမှချီနူးဆက်ပုံရိပ်ကိုပုံဖော်လို့ကိုမရဘူးဖြစ်နေကြပါတယ်။ထာနိုကပါခုံမီနဲ့အတူရှိပုံကိုလိုက်တွေ့ကြည့်ရင်ချီနူးဆက်မြင်ကွင်းကိုတွေးမိသွားတာကြောင့်ခေါင်းကိုခုန်နဲ့ဆောက်လိုက်ရပါတယ်။ が大集合今日は今話題の猫カフェをクローズアップ နောက်နေ့မှခိုမီကတရင်ထဲမှာတွေ့လိုက်ရတဲ့ကြောက်ကဖီကိုသွားချင်တာကြောင့်ထာနူရိုကိုပူဇော်ပါတယ်။နန်ချီမီကကြောင်နဲ့တမ်တဲတာကြောင့်လိုက်ဖို့ကိုညှက်ဆက်လိုက်ပါတယ်။ထာနူကလည်းလှုပ်ဆက်ရှိလို့ဆိုကညင်လိုက်ပြီးအိုနေမီနဲ့နဲ့သွားဖို့အကြံပေးလိုက်ပါတယ်။အလွန်နဲ့အိုတိုရီကပါလိုက်လာပြီးကြောက်ကဖီရဲ့ရောက်လာကြပါတယ်။ခိုမီကကြောင်ရစ်ချတာကြောင့်လက်ကိုက်မိမဲ့ကြောင်တွေကသူ့စီကနေထွက်ပြေးနေကြပါတယ်။ဂျန်နရီကကြောင်ဘော့စ်ဖြစ်တဲ့ချောကလက်လို့ခေါ်တဲ့ကြောင်နဲ့လေကဟူမန်ရီလက်ကိုင်မှကိုမကြိုက်တဲ့အပြင်ဟူမန်ရီကိုလည်းနှိပ်တက်ပါတယ်။ခိုမီကိုကြောင်နဲ့လေကတွေ့တာတော့သူ့ဘရှင်သွားတဲ့ကြောင့်ခဏလောက်စောင့်ကြည့်လိုက်ပါတယ်။ကြောင်နေနာကိုလိုက်ကပ်ပြီးမှအကောင်လုံးကထွက်ပြေးနေတာကိုသိလိုက်ရတဲ့ဘော့စ်ကခိုမီစီကိုရောက်သွားလိုက်ပါတယ်။အလွန်နဲ့ခိုမီဘောကိုတက်ထိုင်လိုက်ကခိုမီရဲ့ကိုင်နာကိုခံလိုက်ပါတယ်။ခိုမီနဲ့ကြောက်ကလေးရဲ့ပုံကိုအိုနေမီနယ်ကပို့ပေးလိုက်တာကြောင့်ထာနုတရားနောက်ထားရသွားပါတယ်။ခိုမီကိုတခြားသူတွေကိုဖိတ်ခေါ်တဲ့အကျဉ်းရစေဖို့ရလှုပ်ရှားကိစ္စမရှိဘဲနဲ့လိုက်ဖို့ကိုညင်လိုက်မိတာကြောင့်ပဲဖြစ်တယ်။ဂျာမိုင်အင်ကတော့ခိုမီကိုချစ်ရည်စွနေပြန်ပါတယ်愛してる ။အခုလိုလုံးနေရတာကချစ်ရည်ဆိုရတဲ့ဂိမ်းကိုကစားနေတာကြောင့်ပဲဖြစ်တယ်။ချစ်ရည်ဆိုနေတဲ့အတစ်ဖက်လူကပြောလိသွားတာရှက်သွားတာစားတဲ့ပြုမှုကိုရရင်အနိုင်ရမှာဖြစ်ပါတယ်။ဂျာမိုင်အင်ကခိုမီစီကနေချစ်တဲ့ဆိုတာကိုပြောခန့်ချင်တာကြောင့်ခိုမီနဲ့အတူကစားနေပါတယ်။ဒါပေမဲ့လည်းခိုမီစီကထွက်လာခင်မှာပဲတယောက်တည်းထိုင်တွေးနေပြီးပြုံးပြီးသွားကဂိမ်းရှုံးသွားပါတယ်။အချင်းမီကလည်းဂိမ်းကိုဝင်စားလိုက်ပြီးခိုမီကိုချစ်တဲ့ဝင်ပြောလိုက်ပါတယ်။ကြောက်တဲ့ဖြစ်တာကြောင့်ခိုမီကရှိသလိုဖြစ်သွားကနန်စီမီကအနိုင်ရသွားပါတယ်။နန်စီမီကလည်းထာနုကိုပါဝင်ဆော့ခိုင်းလိုက်တယ်။ထာနုကတအားရှင်းနေပြီးပြုံးလို့ကြိုးစားနေတော့မှပဲသူကိုယ်တိုင်ဝင်ပြုံးပြီးသွားကရှုံးသွားပါတော့တယ်။အလိုနဲ့ဂိမ်းကိုလည်းဆုံးသက်လိုက်ကြပါတယ်။ခိုမီကအပြင်ကိုထွက်လာကရှက်သွေးတွေဖြာနေပြီးဂိမ်းကိုရလိုက်မိတာတော်သေးတာဘောဆိုပြီးတွေးလိုက်ရင်အပိုင်နှိမ့်ကပြီးဆုံးသွားပါတယ်။ဒီပိုင်းလေးမှာတော့မိခိုးဖြစ်ဖို့အတွက်ဆရာကခိုမီရဲ့နာမည်ကိုခေါ်လိုက်ပါတယ်။တကယ်တော့သူ့နာမည်ကနေတစ်ဆင့်အနောက်ကတယောက်ကိုဖိခိုင်းလိုက်တာပါ။တလုံးသားတဲ့ခိုမီကိုထာနုကလည်းစိတ်ပြင်းနေအောင်လုပ်ပေးလိုက်ရပါတယ်။နောက်ချိန်မှာတော့နတ်ကြီးမီကစောင်းတိပွဲတော်ရောက်ရင်ဘယ်သားချစ်တာလဲဆိုတာနဲ့ပတ်သက်ပြီးပြောနေပါတယ်။နဂနဂကလည်းဘေးမရနေရကြောင်းဘာဖြစ်လို့လဲဆိုပြီးထာနုကမေးလိုက်တယ်။နဂနဂကလည်းထာနုကစိတ်ဖက်တာတော်ပြီးမှလူမဟုတ်တဲ့သူ့ရဲ့အတွေ့ကိုတော့မဖတ်နိုင်ဘူးဆိုပြီးလှောက်လိုက်တယ်။ခိုမီရဲ့စိတ်ကိုနားလည်ပေးဖို့ရခိုမီစိတ်ကိုဖတ်တတ်တဲ့ထာနုကိုအကူအညီတောင်းပါတယ်။ဂျာမိုင်အင်ကပါဘေးနားရောက်လာပြီးသူ့ကိုမှနီးလန်းပြပြဖို့တောင်းဆိုလိုက်ပါတယ်။အဲဒါထာနုကလည်းအခုချိန်မှာခိုမီစိတ်တက်ပါတွေ့နေလဲဆိုတာဖတ်ကြည့်ကြမလားဆိုပြီးပြောလိုက်ပါတယ်။နေရာသားကတော့ဘေကရလည်းမသိတဲ့ပုတ်ပြားတွေနဲ့ခိုမီရဲ့စိတ်ထဲမှာသူတို့ကြောင့်ကိုတွေးနေတာဆိုပြီးပောက်ကရပြောပါတယ်正解は私も片付けたいです。အခန်းထဲရောက်တော့နတ်ကြီးမီကခိုမီရဲ့ပြီးတန်ငှားလိုက်ပြီးတခြားသူတွေနဲ့စကားသပြောတဲ့ခိုက်တက်ကိုဘာတွေးနေလဲဆိုပြီးရမဟီရိုညကိုမှန်ခိုင်းပါတယ်။ဂျာမိုင်အင်ကတော့ပောက်ကရမှန်လိုက်ပြီးဒီတစ်ခါမှနဂနဂရဲ့အဖြေကတော့ခိုမီရဲ့စိတ်ထဲမှာပေါ်နေတဲ့အတွေ့နဲ့နေဆက်သွားပါတယ်何か噂話されてるです。တတန်ပေါ်လာလို့တပြည့်ကြီးကြတဲ့တငယ်ချင်းတွေပေါ်တွေးနေတဲ့ခိုမီရဲ့စိတ်ကိုလည်းထပ်မံခိုင်းပြန်တယ်။သူတို့နှစ်ယောက်ကလည်းထုံးစံတာတလွဲရိတ်ကြီးမှန်ကြပြန်တယ်။အိတ်တွင်းမှုခမ်းမှာခိုမီရဲ့စိတ်ကိုမှန်ခိုင်းရမှာတော့ဟစ်ဆက်တက်လို့များလားဆိုပြီးမှန်ကြပါတယ်။အမှန်တော့ခဏကတက်တက်ကိုကြည့်လိုက်ရင်ကောက်သားဆိုပြီးခိုမီကတွေးနေတာပါ။ဂျမိုင်အင်းနဲ့နဂနဂကတော့ကိုယ့်ဘက်ကိုရက်ပြီးအတွေ့ကိုစီနဲ့ရှင်းပြနေကြပါတယ်။နောက်ဆုံးမှခိုမီရဲ့စိတ်ကိုတရားမှမှန်လိုက်ကြပါခိုမီကလည်းသူတို့ရှိရလာကခဏတည်းကသူတို့ကိုသတိထားမိနေတာကြောင့်ဘာလို့နေကြရလဲဆိုပြီးမေးပါတယ်ခိုမီကစိတ်တူသားရလို့ထင်နေကြပေမဲ့တကယ်ကခိုမီစကားဝင်ပြောချင်နေတာပါအလုံးနဲ့ကြောက်စင်းရင်လက်ဖေးတော်တော်ကြရအောင်ဆိုပြီးထာနုကပြောလိုက်ပါတယ်ဒီ၃ယောက်ကတော့မနေ့ကတွေ့ခဲ့တဲ့အတန်းတွေကသူတွေနဲ့တွေ့ခွင့်ရရင်ဆိုတဲ့အကြောင်းအရာကိုဒီနေ့မှပြန်တွေ့ကြပြန်တယ်ခိုမီနဲ့တွေ့နေတဲ့ပုံကိုပြန်စစ်စားလာခဲ့တဲ့ပြင်တခြားနှစ်ယောက်ကိုလည်းတွေ့ပြီးတာစားထပ်ပြောလိုက်ပါတယ်အိုနေမီနဲ့တွေ့ရင်စီနီယာကြတာကြောင့်အမတ်တရားလိုခံစားရမှာဖြစ်ကြောင်းပြောပါတယ်အိုတိုရီကတော့စိတ်ထဲကျနေတဲ့သူ့ကိုအပိစကားပြောတတ်တဲ့သူဖြစ်တာကြောင့်အမိတရားလိုခံစားချက်မျိုးရကြောင်းပြောလိုက်တယ်
ခိုမီကိုတော့ခိတကရဲ့မိမတွေဖန်တီးထားပြီးအကိုရတဲ့အမျိုးသမီးဖြစ်စိတ်ကိုရထားကြပါတယ်အလွန်နဲ့ဘသူနဲ့တွေ့စကြလဲချစ်ချင်းမိနေချိန်ခိုမီကခံနေဝင်လာတာကြောင့်လူစုခွဲလိုက်ကြပါတယ် 妄想とは人知れずやらねばならないのだ ခတာအီကတော့ပထမဆုံးတငယ်ချင်းဖြစ်သူထားနုကိုတပင်းတူစားဖို့ဖိတ်မယ်လို့ကြံထားပါတယ်။အဲဒါကြောင့်ပဲထားနုစီသွားခဲ့ရလူကျဲမျက်နှာဖြစ်နေတဲ့သူကိုမြင်လိုက်ရတော့တခန်းလုံးကတောင်းလုံးသွားပါတယ်။ဖိတ်ချဖို့ကိုဘလို့စပြရမယ်မသိရကြရင်ခုန်နေပြီးစကားထွက်လာတဲ့အခါမှာလည်းရိုင်းတဲ့စကားဖြစ်သွားပါတယ်။သူစကားကရိုင်းသွားပြီးဖြစ်တာကိုသိလိုက်ရတာကြောင့်ခတာအီကထွက်လာခဲ့ပါတယ်။ထားနုကလည်းစိတ်ကိုဖတ်နိုင်စရှိသူပြီးသူနဲ့အတူတပင်းစားဖို့လိုက်သွားပါတယ်။အခုလိုထားနုလိုက်လာတာကသူ့ရဲ့ဆရာခိုမီရဲ့လက်ပြမှုကြောင့်လားဆိုပြီးခတာအီကထင်လိုက်ပါတယ်။ 言ってやりな ခိုမီကလည်းထားနုကိုစိတ်ပူတာကြောင့်အနောက်ကနေခိုချနေပါတယ်။ထမင်းစားဖို့ဆိုတာထက်ထားနုနဲ့ပိုရင်းနှီးချင်တာကြောင့်ခိုကြည့်နေတဲ့ခိုမီကိုတိကျဆောက်ကြည့်ဆိုပြီးခတာအီကသူ့ရဲ့စိတ်ထဲမှာပြောနေပါတယ် ご趣味はお見合い ။ထားကြည့်နေတဲ့ခိုမီကတော့ဘာတွေဖြစ်နေကြလဲဆိုတာနားမလည်နိုင်ပါ။ခတာအီကလည်းခိုမီတော်သားထွက်နေရလို့ထင်လိုက်တာကြောင့်ဒီထက်ပိုရင်းနှီးအောင်လှုပ်စစ်ချင်တာများလားဆိုပြီးတွေးလိုက်ကထားနုကိုခွတ်ကြည့်လိုက်ပါတယ် はいあ ။အိမ်မြင်ဝဲကိုမြင်လိုက်ရတဲ့ခိုမီကလည်းတုန်လှုပ်သွားပါတယ်။ဒီလောက်နဲ့ရှင်နီးပြတာကိုမလုံလောက်သေးဘူးထင်လိုက်ရတာထားနုဘေးမှာပါကတ်ထိုင်လိုက်ပြန်တယ်။တစ်ဖက်ကခိုမီကတော့ခတာအီရဲ့ထမင်းဘူးကိုစားလိုက်တာကြောင့်ထားနုကိုငွေညစ်နေတာလားဆိုပြီးအတွေးဝင်ကခတာအီကိုကြောက်လန့်နေပါတယ်။ခတာအီရဲ့မူမှန်တဲ့ပုံစံတွေကိုထားနုကသဘောပေါက်သွားတာကြောင့်ပုံမှန်တိုင်းပဲနေပေးဖို့တောင်းဆိုလိုက်ရတယ်။ခိုမီချောက်ကြည့်နေတာကိုပါသတိထားလိုက်မိပြီးတပင်းတူစားဖို့ခိုမီကိုခေါ်လိုက်ပါတယ်။နှစ်ယောက်လုံးကိုမိတ်ဆက်ပြီးနှစ်ယောက်သားကလည်းလူရင်းနဲ့ဆက်ဆံရမှာကြောက်တဲ့ဖြစ်ကတူနေတယ်ဆိုတာထားနုကရှင်းပြဖို့လုပ်ဝင်မဲ့လည်းနတ်ကြီးမိကဝင်တားလိုက်ပါတယ်။ だってその方が面白いから ညဘက်အိမ်ရောက်တော့ကစိုးရောင်နေတာကိုအသက်ကြားတဲ့ခိုမီကစားစစ်လာတာကြောင့်အဖေကမဟုတ်ဖို့ပေးလိုက်ပါတယ်။အသက်နဲ့အုံခေါ်ပဲကာနန်းကပြေးလိုက်နေရကြောင့်ရောင်တဲ့သူကပါတရေလိုက်နေရလားလို့ထင်လိုက်ပါတယ်။နောက်မှခိုမီဖြစ်မှသိလိုက်ကကစိုးဝင်မလားဆိုပြီးမေးလိုက်တယ်။အဲ့ဒါနဲ့ပဲနောက်ကကာနန်းထပ်ပြေးပြီးခေါ်အပြန်တယ်။ကာသမားကရဲ့ပြေးလိုက်ပြီးမှလည်းသူကမသိသလိုနေပြန်တော့ကာကပြန်ထွက်သွားပြန်တယ်။နောက်ကထပ်ပြေးပြီးတက်ချင်းမင်းကြီးပြန်ခွန်နေပြန်တော့အဖိုးကလည်းသဘောပေါက်တော့ကစိုးကိုရောက်ပြေးလိုက်ပါတယ်။တစ်ဖက်မှာထားနုကလည်းအတွေ့ပေါင်းစုံနဲ့အိမ်ပြော်ဖြစ်နေကဆက်ဝေးစီပြီးထွက်လာခဲ့ပါတယ်။လမ်းမှာခိုမီနဲ့တွေ့တာပြီးစောင်းတီပေးရကြရင်ထွက်လဲဖို့ပြောရင်ကမလာဆိုပြီးတွေ့နေပါတယ်။မပြောထတော့ပဲပြန်မဲ့လုံးနေချိန်မှာခိုမီကသူ့ဝယ်လာတဲ့ကစုံအုပ်ကိုထားနုကိုပေးလိုက်ပါတယ်။အလုံးနဲ့ပေးရရှောင်းလဲဖို့ကိုပြောလိုက်ရင်လည်းခိုမီကလည်းလက်ခံလိုက်ကအပိုက်သုံးကပြစောသွားပါတယ်။ ခရစ်စမတ်ကျွန်းနေ့မှာတော့ဘာမှလုပ်ဆောင်မရှိတဲ့ခိုမီကိုနတ်ဂျီမီကဖုန်းဆက်ခဲ့ပါတယ်။အကျွန်းနေ့မှာခိုမီအိမ်ကိုအလင်းလာကြမှာဖြစ်ပြီးလက်ဆောင်ပစ္စည်းလေးကြမှာမို့ကျွတ်တင်ဝယ်ထားဖို့ဆိုပြီးပြောပါတယ်။အစင်ကလည်းမလာတော့တာမို့ပစ္စည်းတော့ဝယ်ဖို့ပြင်ဆင်ပါတယ်။ဘာဝယ်ရမှန်းလည်းမသိသလိုဘယ်သူနဲ့ဝယ်ရမလဲဆိုတာကိုလည်းမသိပဲဖြစ်နေပါတယ်။အဲဒီချိန်မှာအခန်းရှိကိုမောင်လေးဖြစ်သွားတာကြောင့်မောင်လေးကိုလိုက်စိတ်ချင်တဲ့အကြည့်ရနဲ့အကူကြီးတောင်းလိုက်ပါတယ်။မောင်ဖြစ်သူနဲ့ထွက်လာခဲ့ပြီးဘာဝယ်ရမှန်းသိတဲ့ခိုမီကိုသူ့မောင်ကပစ္စည်းရွေးပေးလိုက်ပေမဲ့သူမကြိုက်ဘူးဖြစ်နေပါတယ်။အိမ်ကိုသာပြင်ချင်နေတဲ့မောင်ကိုအတင်းဆက်ထားခဲ့ရပြီး၃မျိုးကိုသာသူဝယ်ပါမို့စောင့်နေဖို့တောင်းဆိုလိုက်ပါတယ်။ဒါပေမဲ့လည်းသူရေးထားတဲ့ပစ္စည်းတွေကိုမောင်လေးကမကြိုက်တာကြောင့်ချက်ချက်အိတ်ထားပြန်ပါတယ်။မောင်လေးကိုတစ်ဖက်ပြက်ဆဲလိုက်ရပြီးသူကြိုက်သွားတဲ့ဘဝလေးကိုကိုစားငွေရှင်ပေးဖို့တောင်းဆိုလိုက်ရပါတယ်။နောက်ဆုံးမှာတော့မောင်ဖြစ်သူကပဲအမရဲ့ဆန္ဒကိုလိုက်လျော်ပေးလိုက်ရပါတော့တယ်။ညနေရောက်လာတော့နတ်ကြီးမိနဲ့တန်ဖိုးတွေကခိုမီအိမ်ကိုရောက်လာပါတယ်။ခိုမီရဲ့မွေးနေ့ကမနေ့ဖြတ်မှာဆိုတာကိုသိထားကြပေမဲ့လည်းတရက်ကျွတ်တင်ပြီးတော့ပြန်တူမွေးနေ့ဆွတောင်းပေးလိုက်ကြပါတယ်။ခိုမီကလည်းကြောင်သွားတာကြောင့်ရက်မြမှာသွားလို့လားဆိုပြီးစိတ်ပူကုန်ကြပါတယ်။နောက်မှာတော့ခိုမီကသူ့မွေးနေ့ကမနေ့ဖြတ်မှာဆိုတာကိုရေးပြလိုက်ပါတယ်။အဲနောက်မှာနတ်ကြီးမိတို့ကသူ့တွေ့ယူလာပေးတဲ့ကြောင်ရုပ်ကိုပေးလိုက်ပါတယ်။ခိုမီကတော့အရန်ကို surprise ဖြစ်သွားတာကြောင့်ရုတ်တရက်ညှိသွားပါတယ်။အလုံးပြီးသားရင်အကောင်လုံးကိုစီကိုကျေးဇူးတင်ကြောင်းပို့လိုက်မလားဆိုပြီးထားနုကပြောပေးလိုက်မှစိတ်သက်သာရသွားပါတယ်။အိမ်ထဲဝင်လာကြတဲ့တငယ်ချင်းတစ်ဖွဲကတော့ဘယ်နေရာမှာထိုင်ရင်ခိုမီနဲ့ညီမလဲဆိုပြီးအပြိုင်ဆိုင်စဉ်းစားနေကြပါတယ်။နတ်ကြီးမီကတော့နေရာကိုဂရုမစိုက်ပဲဘောလုံးမတက်ထိုင်လိုက်ပါတယ်။တငယ်ချင်းတွေကပထမဆုံးကျအိမ်လဲလဲဘူးတာကြောင့်ဘာလို့ပြရမှန်းမသိပဲစိတ်လှုပ်ရှားနေပါတယ်။ခိုမီရဲ့အမေကရောက်လာပြီးတငယ်ချင်းတွေအတွက်မောက်ပြစ်စင်ပေးဖို့ပြောလိုက်တယ်။ကျငယ်နဲ့တအုပ်ကတော့ခိုမီဘေးနားထိုင်ရဖို့ရေးစီလုံးစောနဲ့ပြူဟာကိုစနေကြပါတယ်။ချမိုင်းအိမ်ကအနိုင်ရသွားကခိုမီရဲ့ပေမှာထိုင်ခွင့်ထည့်ရသွားပါတယ်။နောက်မှာတော့ခိုမီကရောက်လာပြီးထားနုရဲ့ပေမှာသာဝင်ထားလိုက်ပါတယ်။နတ်ချင်းမီကတော့အရှက်ကြမရှိထားနုရဲ့ပေါင်ပေါ်မှာတက်ထားလိုက်ပါတယ်။မုတ်တစားကြရင်ရမန်အိမ်ကပြေးကြီးကိတ်ကိုရုတ်တရက်ဆက်တင်လိုက်ပါတယ်။ပြေးကြီးဖြစ်သွားတဲ့သူကခြားသူရဲ့နာမည်ကိုခေါ်ပြီးကြိုက်သလိုအမိတ်ပေးလို့ရပါတယ်။ချမိုင်းအိမ်ကတော့အကျဉ်းချင်းပတ်စောနဲ့ပြေးကြီးတုပ်ကိုကျုပ်ကင်ထားလိုက်ကအနိုင်ရသလိုလုပ်လိုက်ပါတယ်။သူရဲ့အကြံကတော့ခိုမီရဲ့ email လိပ်စာကိုတားမှပဲဖြစ်တယ်။ဒါပေမဲ့လည်းစိတ်လှုပ်ရှားနေပြီးမအောင်မြင်လိုက်ပါ။နန်ဂျီမီပြေးကြီးဖြစ်ချိန်မှာတော့ခိုမီကိုစန်တာဝတ်ဆောင်ဝတ်ပြခိုင်းလိုက်ပါတယ်။ဒီတစ်ခါပြေးကြီးဖြစ်သွားတဲ့သူကထားအနုဖြစ်ပြီးအိုနေမီနဲ့ကိုပခုံးဆက်ကြော်ဆက်ခိုင်းလိုက်တဲ့ယူလွန်နဲ့ခိုင်းစေဖို့ကြောင့်တငယ်ချင်းတွေကစိတ်ပြတ်ကုန်ကြပါတယ်။ပြင်မအိုတိုရီကတော့အမိတ်ပေးဖို့စဉ်းစားရင်အချိန်10မိနစ်ကုန်သွားတာကြောင့်နောက်တစ်ယောက်အလဲရောက်သွားပါတယ်။ခွေးမလေးဖြစ်တဲ့သူအာဂါရီကသူ့ကိုခွေးလို့ဆက်ဆက်မှုအမိတ်ပေးလိုက်ပါတယ်။နောက်တစ်ယောက်အလဲကျသူကတော့ခိုမီရဲ့အမိပဲဖြစ်တဲ့
သူ့မိရင်ခိုင်စင်မှုကတော့နံပါတ်၄ကကိုယ်နိုင်ခိုင်းတာပဲဖြစ်တယ်ကဆိုသူနံပါတ်၄ပိုင်ရှင်ထားတို့ကတော့နှစ်ချောင်းကိုနန်းလိုက်ရပါတယ် 何赤くなってるんですか ခုံမီဘီရင်ကြီးဖြစ်သွားချိန်မှာတော့အားလုံးကိုတယောက်နေကြဖို့အမိန့်ပေးလိုက်တယ်အဲနောက်မှာဂိမ်းကလည်းပြီးဆုံးသွားပါတယ်ခုံမီကတော့သူပေးလိုက်တဲ့အမိန့်ကိုပြတ်တွေးမိကရှက်မိနေပြီးအဲ့ရတဲ့လူလွတ်နေပါတယ်အခုဖြစ်ပျက်တွေမတိုင်ခင်နေ့လည်ခင်းမှာတော့ထားတို့တယောက်ခုံမီကိုလည်းပတ်ဖို့ပြောမိတာနဲ့ပတ်သက်ပြီးဖေးဖို့ကိုဝင်နေနေပါတယ်ခုံမီရဲ့မွေးနေ့ကမနှက်ဖြစ်ဆိုတာကိုရုတ်တရက်သတိရလိုက်ကနတ်ချင်းမီကိုဖုံးဆက်ပြီးအကြောင်းကြားလိုက်ပါတယ်နတ်ချင်းမီကလည်းတငယ်ချင်းအလုံးခေါ်ပြီးလက်ဆောင်ပေးဖို့အစီအစဉ်ကိုပြင်ဆင်ပါတယ်နတ်ချင်းမီကလက်ဆောင်ပေးတာတော့ဂိတ်တစ်ခုအနေနဲ့ဖန်တီးလိုက်ပါတယ်လက်ဆောင်ရွေးပြီးခုံမီကိုပြောအလုံးနိုင်ဆုံးသူကအနိုင်ရမှာပဲဖြစ်တယ်ဂျာမန်အင်ကခုံမီအတွက်ကိုရန်လောက်ကိမို့ပေးဖို့စီစဉ်ထားပါတယ်ဒါမဲ့လည်းရတာကအဆင်ပြေတာကြောင့်သူ့ဘာသာဖဲကျူးချီကသူ့ကုသပေးလိုက်ဖို့ထပ်တွေ့လိုက်ပါတယ်ရန်နိုကတော့ဘေးစိမ့်ပြပြအားကောင်းရအောင်အသက်တက်တိုစီမဲ့ပရိုတင်းကိုပေးဖို့လုပ်ပါတယ်နတ်ချင်းမီကသက်စာလုံးမကုန်တဲ့2ကီလိုရေကောင်းမုတ်ပေးမဲ့ဆိုပြီးလေ့ကျင့်နေပါတယ်ကျန်တဲ့သူတွေကတော့ဘာမှစဉ်းစားမရပဲခံစားနေကြရပါတယ်နတ်ချင်းမီကကားလီရဲ့စက်တာရုပ်ကိုဒုတိယလက်ဆောင်အနေနဲ့ထပ်ပေးဖို့ရည်ရွယ်ထားပါတယ်ထထနုစဉ်းစားမိတဲ့လက်ဆောင်လေးကတော့ကြောင်မဲရုပ်လေးပဲဖြစ်တယ်ဈေးကလည်းကြီးနေတာကြောင့်အကောင်လုံးပေါင်ပြီးဝယ်ပေးကြမလားဆိုပြီးအကြံပေးလိုက်ပါတယ်အကောင်လုံးကလည်းသဘောတူသွားကလက်ခံလိုက်ပါတယ်အလုံးနဲ့ခုံမီကိုအယုတ်ပေးလိုက်ကြပေမဲ့ခုံမီကပါမတုတ်ပြန်တာကြောင့်အချင်းချင်းကောင်းမှုဆိုပြီးထင်သွားကြပါတယ်နောက်ဆုံးမှာအရောက်တိုင်းစီခုံမီစီကအလုံးကိုကျေးဇူးတင်ပါတယ်ဆိုတဲ့စာတစောင်းဝင်လာတာကြောင့်အိပ်ပြန်လန်းဟပြန်တဲ့ကြောက်တာခဲ့ပါတယ်နန်ချီမီကတော့နောက်နှစ်မှလည်းမွေးနေ့ထလောက်ကြအောင်ပဲဆိုတာထားတို့ကိုပြောလိုက်ရင်လည်းအပိုင်းလေးကပြီးဆုံးသွားပါတယ်ခုံမီကအဲ့ရနိုးချိန်အခန်းလိုက်ကကိုဖွင့်လိုက်ရမှာအောက်ကနေနှုတ်ဆက်နေတဲ့နန်ချီမီနဲ့ထားတို့ကိုတွေ့လိုက်ရပါတယ်အဲ့ဒါနဲ့ပဲဝတ်ဆောင်ပြင်းနဲ့ပြင်ဆင်ပြီးအိတ်ရှိကိုထွက်လာလိုက်တယ်။တကားပွင့်လိုက်ချိန်မှာထားနိုကိုအသေးသက်လုံလုံနေတဲ့နာကျင်းမီကိုမြင်လိုက်ရာထားနိုများတစ်ခုဖြစ်သွားပြီလားအထင်နဲ့စိတ်ပူသွားပါတယ်။တကယ်တော့နာကျင်းမီကမနက်3နာရီထဲကအိမ်ပြော်ပဲစိတ်လှရှာနေခဲ့ကထားနိုရဲ့အိမ်ကို9နာရီမှရောက်သွားခဲ့ပါတယ်။အိမ်မွားတဲ့ထားနိုမှာခုံမီရဲ့အိမ်ကို6နာရီထဲကရောက်နေခဲ့တာကြောင့်အခုလိုအိတ်ချင်နေတာဖြစ်ကြောင်းနာကျင်းမီကပြန်ရှင်းပြလိုက်တယ်။နောက်မှတော့3ရက်သားနှင်းလူသားရုပ်ကိုပြုတ်လောက်ကြပါတယ်။နာကျင်းမီလှုပ်ထားတဲ့လက်ကိုမြင်လိုက်ချိန်မှာခုံမီကကြောက်ရွံ့သွားပါတယ်။နင်းလူသားအယောက်လုပ်ပြီးချိန်မှာတော့ခုံမီကပုံတွေလိုက်ရိုက်ပါတယ်ခဏကြာမှတော့3ယောက်သားမနက်စောအတူစားကြပါတယ်လက်ချင်းမီကတငယ်သေးတစ်ဖွဲပါထက်ခေါ်ပြီးနှင်းလုံးပြစ်တန်ကင်းစောဖို့အစီအစဉ်ဆွဲပါတယ်မူလာရန်ကျောင်းသားအဖွဲ့နဲ့အထက်တန်းကျောင်းသားအဖွဲ့ဆိုပြီးနှစ်သိန်းခွဲလိုက်ကလူကြီးစီဖို့ရာခုံမီကိုမူလာရန်အဖွဲ့ထဲထည့်လိုက်ပါတယ်တငယ်ချင်းတွေနဲ့တစ်ဖွဲတည်းမဖြစ်ပဲသစိမ်းတွေကြားမှနေရတာကြောင့်ခုံမီတယောက်စိတ်လှုပ်ရှားနေပါတယ်ခုံမီရဲ့အဖွဲ့တွေကသူတွေကလည်းခုံမီရဲ့အပြုတ်မှုတွေကြောင့်ကြောင်ကြောင်ဖြစ်နေရပါတယ်ခုံမီတို့ဘက်ကတယောက်စီကြနေပြီးခုံမီကတော့ပြစ်ဖို့တွန်းဆုံးနေပါတယ်။နောက်ဆုံးကြံခဲတဲ့ကလင်းကလည်းတေဆုံးသွားတဲ့သူအတွက်လက်စာချင်းစိတ်ပြင်းပြစာနဲ့ထားနုံနဲ့အာကာရီကိုပြစ်လိုက်ပေမဲ့သူကပါအပြစ်ကထိသွားကတေဆုံးသွားပါတယ်။အဖွဲဝင်တဲ့အကောင်တေဆုံးသွားပြီးနောက်ခုံမီတယောက်သာကျန်မာတော့တယ်။ဟိုဘက်ပွဲမှာလည်းရမိုင်တက်တဲ့သားကျန်နေပြီးခုံမီကိုအနိုင်ယူဖို့ရာသူ့အတွက်ခက်ခဲနေပါတယ်数秒前နချီမီနဲ့ရတနုတို့ကတစ်ဖက်ရင်သူဖြစ်တဲ့ခုံမီကိုပြစ်မှကြောင့်သူကပဲအဖွဲဝင်ချင်းချင်းတပ်ပစ်ခဲ့တာပဲဖြစ်တယ်။အခုမှတော့ဝန်မကျန်နေခဲ့ပြီးရမိုင်အိတ်ကမပြည့်ရတဲ့ဆုံးခုံမီပြစ်တာကိုပဲခံလိုက်ကဒီလိုနဲ့ခုံမီတို့ဘက်ကပဲအနိုင်ရသွားပါတယ်။နောက်မှတော့ခုံမီတို့မိသားစုကအဖွားအိတ်ကိုအလဲသွားကြပါတယ်။တကြလာတဲ့ခုံမီအမေကတော့ညီမစီအလဲလာရတာကိုအပြောကြီးပြောနေပါတယ်။အတော်ဖြစ်သူကလည်းခုံမီနဲ့သူ့မောင်ကိုအရင်ကတက်ကြည့်ကောင်းလာတယ်လို့လိုက်ပြောနေပါတယ်။ညီမဝန်ခွဲအာကီရာကလည်းခုံမီကိုကြကြလန်းနဲ့မျက်နှာချင်းမဆိုင်ရဲပဲပြေးရန်လိုက်တဲ့စောတပွဲဖြစ်နေကြပါတယ်။အမဖြစ်သူခုံမီကိုကက်ဆော့ဖို့အတွက်ခွတ်တောင်လိုက်ချိန်မှာခုံမီကကောင်းငိမ့်လိုက်တာကြောင့်အာကီယာကမျက်ရည်တွေကျပြီးပြောနေပါတယ်။ခုံမီကိုအာကီယာကကက်ဆော့နေတွေတင်ပြပေးနေခဲ့ပြီးအဖွားဖြစ်သူကလည်းအခန်းထဲကိုဝင်လာပါတယ်။အဖွားကပါသူတို့နဲ့အတူဝင်ဆော့လိုက်တာကြောင့်အာကီယာကရှုံသွားရပါတယ်။အာကီယာကသူ့အတွက်လက်စာချပြီးအနိုင်ပြန်ယူဖို့ခုံမီကိုကူညီတောင်းလိုက်တယ်။နောက်ဆုံးမှာတော့ကန်ကောင်းစာနဲ့ခုံမီမှာအဖွားကိုအနိုင်ယူနိုင်လိုက်ကညီမလေးအတွက်လက်စာချပေးနိုင်လိုက်ပါတယ်။ကစားပွဲပြီးသွားပြီးနောက်နှက်ကုံဝတ်ပြုတ်ဖို့အတွက်ကီမိုနိုဝတ်ဆောင်တဲ့ဝတ်ဆင်ပြီးအဖွားနဲ့တူထွက်လာခဲ့ပါတယ်။နှက်ကုံရောက်ချိန်မှာတော့အကောင်လုံးကခုံမီရလာကိုငေးမောကြည့်နေရပါတယ်။3ယောက်အတူတူကြောကြပြီးစုရီလက်တောက်ခဲ့ကြတယ်။တိုက်ဆိုင်ဆောင်နဲ့ပဲအချိန်ပန်းနဲ့ကိုထိုင်နေတဲ့ကောင်မလေးတယောက်ကမလာခဲတာကြောင့်ဈေးကူရောက်ပေးဖို့ရခုံမီကအစားဝင်ပေးလိုက်ရတယ်။ခုံမီကတော့ပထမဆုံးတွေ့ကြဖြစ်တာကြောင့်စိတ်လှရှာနေရပါတယ်။ဖြစ်စင်တော့သူနဲ့အတူတူဈေးကူရောက်ပေးတဲ့သူကတော်သူမလေးအင်နာကဖြစ်တယ်။အင်နာကခုံမီကိုမြင်လိုက်တာနဲ့ကြောင်းလန့်သွားပြီးကြည်လက်တော်သူမလေးဖြစ်ကြောင်းခုံမီကလိုက်ဖွားမှာကိုစိုးရိမ်သွားပါတယ်။ဒါမဲ့လည်းခုံမီကစကားနေတဲ့သူဖြစ်တာကြောင့်သူ့ဘက်ကနေတော့စပြောမှာမဟုတ်ဘူးဆိုပြီးတွေးလိုက်ကခုံမီကိုမသိသလိုနေလိုက်ပါတယ်「でも古見様はきっとどんな仕事でもテキパキこなすんだべな」ခုံမီရှိကိုဈေးဝယ်သူလည်းရလာချိန်မှာတော့မပြောရဲမဆိုရဲနဲ့ခုံမီကပြရခက်နေပါတယ်။အင်နာကခုံမီကိုစိတ်အေးထားပြီးဆိုင်ရွက်မှခြာရည်ဖို့ကြံပေးလိုက်တယ်
အလိုနဲ့ပဲအစင်ပြေသားကအလောက်လက်ပြင်းပြောက်သွားကြပါတယ်ခိုမီကသူ့ကိုကူညီပေးခဲ့တဲ့အင်နာကကိုစာရဲပေါ်ကနေအင်နာကနာမည်နဲ့အတူကျေးဇူးတင်ကြောင်းရေးပြလိုက်ပါတယ်အင်နာကသူ့နာမည်ကိုခိုမီမသိလောက်ဘူးထင်တာအပြင်မဲ့ခိုမီကသိနေခဲ့ပါတယ်နေရာသားနှစ်ဆမှာအပြန်လဲအကူကြမယ်ဆိုပြီးပြောလိုက်ရင်အပိုင်းကလည်းပြီးဆုံးသွားပါတယ်အင်းတရဲ့ပထမဆုံးရဲမှာတော့ထာနိုကနီးလေးမှာအေးရထားလာခဲ့ပါတယ်သူအိမ်ထဲမစီပဆိုင်ရလာရဲ့နတ်ကြီးမိကိုမြင်လိုက်ရကအံ့ဩသွားပါတယ်မင်းညာကတကားရဲ့ထိခိန်တုဆော်ခဲ့ကြတာကိုမိသားပြီးလားဆိုပြီးနတ်ကြီးမိကပြောလိုက်တယ်နတ်ကြီးမိကတော့နေ့အစမှာနတ်ကိုတော့ဖို့ဆိုပြီးတယောက်ချင်းစီကိုဖုန်းဆက်အကြောင်းကြားဖို့ပြင်ပါတယ်ပထမဆုံးအနေနဲ့ခိုမီကိုဖုန်းဆက်လိုက်ပြင်မဲ့ခိုမီကဖုန်းကိုင်ခဲ့ပါဟာဝိုင်ရောက်နေတဲ့ရမအင်ကတော့ပိုတန်နဲ့နတ်ကြီးမိကိုမလာတော့ဘူးဆိုပြီးညင်လိုက်ပါတယ်ဒါပေမဲ့နတ်ကြီးမိကခိုမီနဲ့လာမယ်ပြောလိုက်ကအချက်ကလိုက်ပါတယ်နကဂိန်းရှုံးလို့စိတ်ညစ်နေရတဲ့ကြားနတ်ကြီးမိစီကဖုန်းဝင်လာတော့အော်ဟစ်လိုက်ပါတယ်အာဂါရီကလည်းစမုတ်စာနေတော့မှနတ်ကြီးမိစီကဖုန်းဝင်လာပါတယ်ဂျန်နာနုကိုတော့သူ့ကိုယ်ကပဲကုစားကန်မေးလိုက်ကရဟန်းတို့ကလိုက်မှဖြစ်ချောင်းပြောလိုက်တယ်အနကြီးမီကသူ့ဘက်ကပဲလိုက်ဖိနေရလို့ထာအန်တို့ကိုဆက်လုပ်ခိုင်းပါတယ်ကလေးတွေနဲ့ဆော့ပေးနေရတဲ့အိုနေမီနေကလည်းလိုက်ဖို့ကိုလက်ခံလိုက်ပါတယ်အိုတိုရီမှာတော့နှစ်ကိုတော့မှထာအန်တို့ဖုန်းစမတိလိုက်ရကရှောင်းလင်ဖို့ကိုသဘောတူလိုက်ပါတယ်ခတာအီကိုလည်းထားကဲလို့မကောင်းတာကြောင့်ခေါ်လိုက်ပြန်တယ်တော်သူမလေးအင်နာကတော့ဖုန်းလိုက်မရှိတာကြောင့်ဆက်သွယ်လို့မရခဲ့ပါနေကြတို့၃ယောက်ကလည်းလွတ်ဆက်မရှိတာကြောင့်နတ်ကြီးမီရဲ့ဖိတ်ခေါ်တာကိုလက်ခံလိုက်ကြတယ်နောက်ထပ်အယောက်၄လောက်ခေါ်ကျင်လိုက်ရတဲ့ကြောင့်ထာအန်တို့ကိုပြောပါတယ်ဖစောကခုမီကိုဆက်သွယ်ခဲ့ပေမဲ့မရလိုက်တာကြောင့်နောက်တစ်ချိန်ဆက်သွယ်ကြမလားဆိုပြီးထာအန်တို့ကပြောပါတယ်စီတော်ချက်တုံနဲ့ဖုန်းဆက်ဖို့လုပ်နေတဲ့ထာအန်တို့ကိုနတ်ကြီးမီတို့ကမြင်မြင်ဆက်ဆက်ပါဆိုပြီးပြောလိုက်တယ်အဲ့ဒီချိန်မှာပဲနတ်ကြီးမီစီကိုခုမီကဖုန်းပြဆက်လာပါတယ်နတ်ကြီးမီတယောက်ထာအန်တို့ကိုခုမီနဲ့တာဖုန်းပေးပြောပဲသူချင်းလိုက်တာပြီးသားတာနဲ့ဖုန်းတက်ချလိုက်ပါတယ်အလုံးနဲ့လူအလုံးဆွတ်သွားကြပြီးနှစ်ကိုရောက်သွားကြပါတယ်။အဲ့နောက်မှာနှစ်တက်ကချမဟော်ရန်ကိုတစ်ဖွဲ့လုံးကဖတ်ကြပါတယ်။ခုမီရဲ့ကစားရွက်ကိုထာအန်တို့ကပြတ်ခိုင်ခဲ့ပေမဲ့ခုမီကကွယ်ပြီးဖတ်နေပါတယ်။နောက်ရမှာခတာအီကထာအန်တို့ကိုတစ်ဖက်ဖိတ်ခေါ်ဖို့အတွက်ချစ်ဆက်ပို့စကတ်လေးလုံးနေပါတယ်။ရှေ့ရတဲ့လေတော့ကထာအန်တို့ဘေးမှာကက်မြဲပဲအနောက်ကတိုင်ကိုဖက်ပြီးသားချောင်းနေခဲ့ရတယ်။အခုမှတော့နှစ်ရက်ထဲလေးစင်တာကြောင့်ထာအန်တို့ကိုဖုန်းဆက်ပြီးခေါ်လိုက်ပါတယ်။စိန်လုံးရှာနေရကြောင်းဖုန်းပြောဖို့ကိုလည်းမနေ့အတင်းပြီးပြောနေရပါတယ်။အတူတူရှောင်းလင်လာပြောချင်းပေးမယ်အတူတူအိမ်လို့ရမလားလို့ထမိလိုက်ရကြောင်းထာအန်တို့မှလက်ပြတ်သွားပါတယ်။နောက်မှသဘောပေါက်လွယ်တဲ့ထာအန်တို့ကပဲခတာအီရဲ့လက်ပတ်စင်တဲ့စိတ်ကိုနားလည်လိုက်ပါတယ်။ထာအန်တို့ကလည်းတခြားသူတွေပေါ်ပါခေါ်လို့ရမလားသူ့ကိုမေးလိုက်တာကြောင့်လက်ခံလိုက်တယ်။ခတာအီစိတ်ထဲမှာတော့နှစ်ယောက်တည်းသာဒိတ်ချင်နေတာပါ။နောက်နေ့မှာတော့ထာအန်တို့ကခိုမီကိုခေါ်လာပြီးဘူရာယံကိုရောက်လာပါတယ်။ခတာအီကသူ့ရဲ့ဆရာလိုသတ်မှတ်ထားတဲ့ခိုမီပါလာတာကြောင့်ဆွေးစိမ်များနေမှသိလို့လိုက်ပြီးတာများလားဆိုပြီးတွေးလိုက်ပါတယ်။အလုံးနဲ့ပဲစကိတ်ကွယ်ကိုရောက်လာခဲ့ရခတာအီကတော့ထာအန်တို့ကြိုးသားအောင်စကိတ်ထုတ်ပြမယ်ဆိုပြီးကြံလိုက်ပါတယ်။ဒါပေမဲ့လည်းတခါမှမစီဘူးတဲ့သူကမှောက်ကျသွားပြီးအရှက်ရသွားပါတယ်။ထာအန်တို့ကဝတ်ဆောင်ပြင်းနဲ့တခါမှစကိတ်မစီဘူးတဲ့သူတို့ကိုတင်မေးဖို့လုပ်ပါတယ်။ခိုမီကလည်းတုံလုံးစားနဲ့မစီရဲမကရဲဖြစ်နေပြီးထာအန်တို့ရဲ့စကားမဆုံးခင်မှာစကိတ်ကထွက်သွားပါတယ်။အဝေးရောက်သွားတဲ့ခိုမီကိုထာအန်တို့ကဖမ်းမိလိုက်ပြီးစကိတ်စီနီကိုလမ်းမပဲတင်မိလိုက်ရတယ်။မျက်နှာချင်းဆိုင်မိတဲ့ခိုင်မှာတော့ရှက်သေးဖြောက်ကြကခတာအီကလည်းသူတို့အခြေအနေကိုတွလဲသဘောပေါက်သွားပါတယ်။သူထင်လိုက်တာကတော့လက်ချင်ချိပြီးတင်ရင်ပုံရင်းနေတာလားဆိုတာကိုသူ့ဆရာခုမီကပြချင်တာလားဆိုပြီးဖြစ်တယ်။ခတာအီကထာအန်တို့မသိပေးခင်မှာပဲတယောက်တည်းစီလိုက်ရချော်လဲသွားပါတယ်။ရှင်ခဲပြင်းနဲ့ဆောက်ပြီးနောက်ဘကူတော့မဲ့သူ့ကိုထာအန်တို့ကဖမ်းလိုက်ပါတယ်။ခတာအီကထာအန်တို့ရဲ့လက်ကိုပြဆွဲပြီးလက်ချင်ချိကနှစ်ယောက်တည်းထွက်သွားပါတယ်။အင်နာမှာတယောက်တည်းစီတက်သွားတဲ့ခတာအီကထာအန်တို့စီစကိတ်နဲ့စီသွားပါတယ်။ခုမီကလည်းဒီအခြေအနေကဘလို့မျိုးကြီးလဲဆိုပြီးငေးချိနေရတယ်။စကိတ်ကွင်းကပြန်လာတဲ့နောက်နေ့မှာတော့ထာအန်တို့ကအိမ်မိသွားခဲ့ပါတယ်။သူညီမလေးကလည်းမသိနဲ့အောင်ဆိုပြီးပြောကရေဖူးစမ်းနဲ့ထွက်သွားပါတယ်။အစင်ပြေပြောခဲ့တဲ့ထာအန်တို့ကအခုမှတော့ရေယူဖို့တောင်ထားမနိုင်ရှာပဲဖြစ်နေရပါတယ်။သူတင်များသိတော့မလားတွေးပြီးသားကနတ်ကြီးမိကိုအကူအညီတောင်းဖို့အကြံရသွားပါတယ်။အလုံးနဲ့နတ်ကြီးမိစီဖုန်းဆက်လိုက်ပြီးသူနေမကားတာကြောင့်အင်လာဘေးပါဆိုပြီးတောင်းဆိုလိုက်တယ်။သူ့ဝင်မဲ့လည်းကက်ကောင်းစားနဲ့သူနှိမ့်လိုက်မိတဲ့နံပါတ်ကခုံမီဖြစ်သွားတယ်။ခုံမီကိုမဆက်လိုက်မိကြောင်ပြောကစိတ်ပူကိုပြောလိုက်တယ်။နောက်မှတော့နတ်ကြီးမိကိုပါဖုန်းတက်ဆက်လိုက်ရပါတယ်။ခဏနေတော့တခါခောက်တဲ့ကြားလို့ထပ်ကြည့်ရခုံမီဖြစ်နေပါတယ်။ခိုမီကစိတ်ပူစားနဲ့သူ့စီရောက်လာခဲ့ပြီးယူလာခဲ့တဲ့ကျင်းစေးရီကိုတိုက်ပါတယ်။ဆက်ပြုတ်ကိုလည်းကိုရိုင်းပြုတ်ပေးခဲ့ပြီးခွင့်ကြွေဖို့ပါပြင်လိုက်ပါတယ်။ထာအန်တို့ကရှက်နေရကြောင်းကိုရိုင်းစားဖို့တာလုပ်လိုက်တယ်။ပကံသစီပြီးနောက်မှာတော့ထာအန်တို့ကအိပ်ပျော်သွားခဲ့တယ်။ဆောင်းကနေထွက်နေတဲ့ထာအန်တို့ရဲ့လက်ကိုဖမ်းကန်ပြီးစောင်းအုပ်ဖို့လုပ်ပြီးချိန်မှာနတ်ကြီးမိကရောက်လာကရှက်သွားရပါတယ်။ခိုမီလည်းရောက်နေရလားဆိုပြီးနတ်ကြီးမိကမေးလိုက်ပေမဲ့ခိုမီကခေါင်းပြုံးတက်ခါပြလိုက်ပါတယ်။ညီမလေးဖြစ်သူပြန်ရောက်လာပြီးအသက်ရှင်နေသေးတဲ့အကိုကိုမြင်လိုက်ရကစိတ်အေးသွားပါတယ်။ဒါမဲ့လည်းသူ့ကိုခန်းထဲကမိန်းကလေးရဲ့အနံ့ရနေရကြောင်းထူဆန်းသွားရင်းနဲ့အပိုင်းခြားကပြေဆုံးသွားပါတယ်前回のあらすじ只野くんの手を握っているところに馴染みが侵入။ခိုမီကထာအန်တို့ရဲ့လက်ကိုကိုင်နေချိန်မှာနတ်ကြီးမိဝင်လာတာကြောင့်သူ့ပေါ်နတ်ကြီးမိတစ်မျိုးထင်မှကိုပြည့်စစားရဆွေးနေရပါတယ်။နတ်ကြီးမိမြင်လိုက်တာကိုလည်းမသိစားပေမဲ့အတီးပြဝနေလန်းကလည်းမရှိရကြောင်းစိတ်ပူနေရတယ်။
နတ်ကြီးမိသားမြင်သွားခဲ့ရင်အထင်လွဲမှကိုလည်းစိုးရိမ်ပြန်တာကြောင့်စာရေးပြပြီးဖြစ်ရှင်းမလုပ်ပါတဲ့ なじみさんへなじみさんに誤解しないでいただきたいのは何かしようとする気や下心はなく単純に友愛の情として風にうなされている只野くんの手を取らねばと思い手を取った次第であり繰り返しですがそこに深い意味はなくやましい気持ちなど一切ありませんのでそこを理解していただきたく手紙をしたためて မဟုတ်တာကိုလုံးပြီးလို့စွန့်နေနေတို့ခန်းစားသွားရတာကြောင့်ရှင်းပြမှပဲပို့ဆိုသားမကိုလည်းကြောက်နေရပြန်တယ်လက်ကယုံလေးနဲ့ဘာမှဖြစ်တော့မှမဟုတ်ဘူးဆိုပြီးဖြစ်တွေးမိကစေးသားရရသွားပြန်တယ်တို့ပေမဲ့လည်းကွန်ပျူတာကတော့ပြောပါလာတဲ့ကိစ္စမဟုတ်တာကြောင့်ညလုံးပေါင်းရေးထားတဲ့စာလက်စာကိုနတ်ချင်းမိကိုပေးဖို့စဉ်းစားလိုက်ပါတယ် 古見さんおはろ အလွန်နဲ့နတ်ချင်းမိကရလာခဲ့ရခွန်မီလက်တွေကဆောက်ကိုမြင်သွားပြီးခွန်မီစီကရီစားတော့ရပြီဆိုကယူသွားပါတယ် ああおはようございます古見さん ထာနုကပါရောက်လာကနတ်ချင်းမိကိုစာပေးရတဲ့ထာနုကိုတွေ့ရတာကသူ့အတွက်ပိုရှက်မှုကောင်းနေပါတယ်စာထဲမှာပါတာကတော့နှောင်းခုံလုံးစစ်စစ်ခဲ့တာပါဆိုပြီးဖြစ်တယ် 脈 ကျောင်းကိုမြောက်လာခဲ့အချိန်တော့ကထာနုကလည်းမနေ့ကဖြစ်ပျက်ခဲ့တာတွေကိုစဝေးစွာဖြစ်နေပါတယ်ခွန်မီကအိမ်ရောက်လာတာကိုခံစားနေရပေမဲ့လည်းမသိချတာကြောင့်ကျေးဇူးတင်စကားပြောပြရင်လည်းတမျိုးဖြစ်မှာကိုတွေးနေပါတယ် キモすぎる လာခဲ့တယ်လို့ထင်နေရပေမဲ့လည်းတက်သိကမရှိဘူးဖြစ်နေပါတယ်။နတ်ချင်းမီကသူ့စီရောက်လာခဲ့တာကိုတက်သိကရှိတာကြောင့်နတ်ချင်းမီကိုသာမင်းရင်ကောင်းလားဆိုပြီးတွေးလိုက်တယ်။ဒါပေမဲ့လည်းကြောင်ရောက်လာခြင်းအရင်ဆုံးခဲ့တဲ့သူကခွန်မီဖြစ်သွားတယ်။ခွန်မီကိုနှုတ်ဆက်လိုက်ပေမဲ့ခွန်မီကစိတ်ကြီးနေတာကြောင့်ဘာလို့လဲဆိုပြီးတွေးပူနေပါတယ် どういう反応 ။ခွန်မီကလည်းအင်းကြီးတော့တက်တာသွားပြီးလာမေးလိုက်တာကြောင့်မတင်ကလာခဲ့တာတကယ်လားဆိုပြီးစဉ်းစားလိုက်ပါတယ်။သူဖုန်းမဆက်လိုက်တာကြောင့်မေးရလည်းဖြစ်နိုင်ရဆိုပြီးထပ်တွေးလိုက်ပြန်တယ်။ နောက်ဆုံးမှာတော့မတင်ကအတွက်အာနာပါတယ်ဆိုပြီးစကားကိုနှစ်ခါသဘောတရအောင်ပြောလိုက်ပါတယ်။သူစကားကိုကြားလိုက်တဲ့ခွန်မီရဲ့ပြူမှုကလည်းချက်ချင်းကိုတုံ့လောက်သွားပါတယ် なんで向こう向くんですか ။ထာနုကအဲ့ဒါပြေးတာနဲ့ဘာလို့နေလဲဆိုပြီးမိလိုက်တယ်။ထာနုရဲ့မိလိုက်တဲ့သဘောကဖုန်းခေါ်ပြေးတာနဲ့ဘာလို့နေလဲဖြစ်တယ်။ဒါမဲ့ခွန်မီသဘောပေါက်သွားတာကလက်ကင်ကြီးတာနဲ့ဘာလို့နေလဲဖြစ်တာကြောင့်သူလက်ကင်တာကိုထာနုကသိထားတာများလားဆိုပြီးတွေးလိုက်ကတစ်ချိန်နဲ့ပြေးထွက်သွားပါတယ်။နန်ချင်းမီကရလာတာနဲ့တော့ပဲဖြစ်သွားကမနေ့ကခွန်မီဘာလို့နေရလဲဆိုပြီးမိလိုက်ပါတယ်။ နတ်ချင်းမီကလည်းသူရထားတဲ့စာထဲမှာရေးထားတဲ့အတိုင်းနှလုံးခုန်လုံးတိုင်းနေတာဖြစ်ကြောင်းပြောလိုက်ပါတယ် え脈 ။ခွန်မီကတော့အိမ်သားထဲမှာထိုင်တွေးနေပြီးတယောက်တည်းတွေးပေါင်းစုံနဲ့ခေါင်းရှုံးနေရတဲ့ 勘違いは深まるばかりだ သူကတော့ကိုယ့်ကိုယ်လူချော်လေးလို့ခင်ယူထားတဲ့နာရုဆယ်ပဲဖြစ်တယ် イケメンすぎる ။သူရှင်မထိုင်နေတဲ့ခွန်မဲတန်နေဟာသူ့ရဲ့အတွေ့အကြုံကိုတုံ့သက်ချက်ပေးတတ်သူဖြစ်တယ်။နာရုဆယ်မှာကိုယ့်ရဲ့သွေးတက်သူတို့ရဲ့လက္ခဏာပေါင်းစုံရှိပါတယ်။ဘယ်သူမှသူ့ကိုကြည့်မနေရင်တော့သူ့ကိုကြည့်နေတယ်လို့ထင်နေကကိုယ့်ကိုယ်အထင်ကြီးနေပါတယ် ちょっとだけサービス誰も見て ။ကိုလူချောကလည်းသူ့ပေမှာထိုက်တဲ့သူကခွန်မီတရားသာရှိတာပြောပြီးခွန်မီကိုကြိတ်ကြွနေပါတယ်။ကျောင်းစားတက်တာကိုလက်ရှိသွားပေမဲ့ခွန်မီကသူ့ကိုစကားလည်းမပြောရကြောင့်ခွန်မီမှာဆက်ဆက်ရင်ချွေရင်တဲ့ရှိနေတာလားဆိုပြီးတွေးလိုက်ပါတယ်။အဲ့လိုနဲ့သူကိုယ်တိုင်ပဲခွန်မီကိုစကားဆပြောဖို့လုပ်လိုက်ပါတယ်။ဒါပေမဲ့လည်းခွန်မီနာကိုကယ်လို့မရတော့တဲ့အထိသူ့အတန်မော်တွေကပိတ်ထားကြပါတယ်။စောကသူ့ပေနာကိုရလာကြတာကြောင့်ခွန်မီကိုကောက်ွယ်ပေးနေကြတာကိုမသိပဲသူ့ရဲ့ဖန်နေလားဆိုပြီးဘဝင်လင်းဟန်နေပြန်တယ်။လမ်းမှာခွန်မီကိုတွေ့လိုက်ရပြီးအနာမလည်းဖန်နေမရှိတော့တာကြောင့်စကားနဲ့ပြောဖို့လုပ်လိုက်ပါတယ်။အဲ့ချိန်မှာရမိုင်းအင်ကလည်းဘေကမန်တီပေါ်လာကခွန်မီနာကဲ့ရင်ကဲ့ကြီးဆိုတဲ့ dresses ကားတွေနဲ့တတိပေးလိုက်ပါတယ် 何あんたこの線に話しかけようとしてっていうかあんた全然かっこよくないし病院で見てもらった方がいいわよ自体が病気よ古見さんと少しでも釣り合ってると思う子におこがましすぎて手の下心丸出しなの分かるのよなるお金髪から洗っててまずその整髪料でベタベタ直そうねハゲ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  ။နာကရန်နုနဲ့နှိစကပါသူရှိရောက်လာပြီးလိုက်နှောက်ရှက်နေရကြောင့်ခွန်မီနာကပုံမလွယ်ကိုပဲလက်လျှော့လိုက်ရပါတယ်။အခုလိုသူပေါ်လုံးနေရတွေကသူ့ကိုချစ်နေကြပြီးသူ့ကိုတူနေတာကြောင့်ဆိုပြီးတွေးလိုက်ပြန်တယ်။သူရင်လာပါတယ်မျက်နှာကိုပြက်ကြည့်ပြီးစေးသားအောင်လုပ်ဖို့အိမ်သားကိုထွက်လာပါတယ်။ けどအိမ်သားတွေကထွက်လာတဲ့နာရုဆယ်တယောက်စိတ်သားရမရပဲစိတ်ပူစီမှုပါခံစားလိုက်ရတယ်။ခနာကသူပိတ်သက်သွားတဲ့ပဝါကိုခွန်မီကယူလာခဲ့ပြီးသူ့စိတ်ကိုလည်းပေးပါတယ်။ပဝါပြန်ပေးခံလိုက်ရတာကြောင့်သူ့ကိုခွန်မီကကြိုက်နေတယ်လို့ဟောက်ကြည့်ပြတ်တင်သွားကစိတ်ကြီးဝဲသွားပြန်တယ် そっか俺のこと好きか ။နောက်မှာတော့ခွန်မီရှေစတိုင်ပြင်းနဲ့ရက်လိုက်ပြီးခွန်မီကိုဖုန်းနံပါတ်ချင်းလေးကိုခွင့်ရပေးလိုက်ပါတယ်။ခွန်မီကလည်းတလုံးသားကနားမလည်နိုင်ဖြစ်သွားပြီးပြေးထွက်လာပါတယ်။ရှယ်ရင်သွားရတဲ့အဆုံးမှာတော့အစားတွေကထားအနုနဲ့နံပါတ်လေးဖို့ဆိုပြီးရောချလိုက်ပါတယ်။ こんな人だけど悪いやつじゃないから交換してあげてよ。အဲ့လိုနဲ့ပဲထားအနုကတကယ်စစ်တယောက်ရောက်တာကသူ့ရဲ့ဆဖီပုံတွေကိုတတိတပုံထားအနုစီပို့ပေးနေပါတယ်။
はい。 နောက်ရက်မှာတော့လိလိုက်ရဲ့ခီးသွားမဲ့ကြောင့်ဆရာမကပြောလိုက်တာကြောင့်နတ်ကြီးမိကတက်ကြွသွားပါတယ်နေလည်နာချိန်မှာနတ်ကြီးမိနဲ့ထားနိုကကျူတိုကလေသိတဲ့နေရာတွေကိုပြောနေကြပါတယ်ခိုမီကိုပါပဲသွားချင်တယ်မေးလိုက်ပေမဲ့ခိုမီကတခုခုအတွင်းနေရကြောင်းအာယုံလွှင်းနေပါတယ်ကျူတိုမှာရှိတဲ့သူသွားချင်တဲ့နေရာကိုရှင်းပြလိုက်ပြီးတခုခုခံစားနေရကအပြင်ကိုခဏထွက်လိုက်ပါတယ်ကျောင်းစစ်ချိန်မှာလည်း၃ရက်သာအတူတူပြန်လာကြပြီးကျူတိုသွားမဲ့အစီအစဉ်ကိုနတ်ချင်းမိကတွေးပြောနေပါတယ်အလင်းနဲ့လုံးကလိလိုက်ရဲ့ခီးစင်မှာပေးသားခဲ့လေဆိုပြီးခိုမီကိုမေးလိုက်တယ်အဲတော့ကလည်းကျူတိုကိုသားခဲ့တာဆိုပြီးခိုမီကရေပြလိုက်ပါတယ် じゃあ僕この後もクイーンテーブルブッキングしてるから နတ်ချင်းမိကချင်းသားရဲ့ကိစ္စရှိတာကြောင့်သူရင်ပြန်သွားပြီးထားနုံနဲ့ခိုမီသာနှစ်ယောက်တည်းပြန်လာကြပါတယ်ခိုမီရဲ့တရင်ကိုမျက်နှာမကောင်းတာကိုရိမ့်မိနေတဲ့ထားနုံကခိုမီကိုအဆင်ပြေရလားဆိုပြီးမေးပါတယ်ခိုမီကလည်းဘာမှဖြစ်ပဲအဆင်ပြေချောင်းပြင်ရေးပြလိုက်တယ်စိတ်ပူစရာတစ်ခုများရှိရင်သူ့ရင်ဖွေးလို့ရကြောင်းထားနုံကပြောပါတယ်အိမ်ပြန်တဲ့လမ်းလည်းမတူတော့တာကြောင့်လမ်းခွဲလိုက်ကြတယ်လမ်းခွဲပြီးခါကြမှာပဲခိုမီကထားနုံစီဖုန်းခေါ်လိုက်ပါတယ်အတန်လေးမထွက်တဲ့ထွက်နဲ့ထားနုံကိုသူ့ရဲ့ခက်စားချက်တွေပြောပြနေပြီးရင်ဖွေးနေပါတယ်ခဏကကျိုတိုကိုလိလိုက်ခီးသွားခဲ့မှုတဲ့ဆိုတာကိုလင်ခဲ့ကြောင်ပြောပါတယ်သူရဲ့အလင်းနဲ့တောင်းတဘောကပျော်ရွှင်စရာမရှိခဲ့ပဲအခုလိုရှင်နေတဲ့တကယ်ချင်းတွေလည်းမရှိတာကြောင့်တရက်တည်းစိတ်အားငယ်နေခဲ့သူပါလိလိုက်ခီးဆက်လုပ်တဲ့နေ့မှာကြောက်တဲ့သူဖြစ်တာကြောင့်အဖွဲခွေချိန်မှလည်းတရက်တည်းချက်ခဲ့ပါတယ်အလုံးနဲ့ပဲလွတ်နေတဲ့အဖွဲကိုသာဝင်လိုက်ရပြီးအဖွဲတွေကသူတွေကိုလည်းခေါင်းပုတ်ပြီးမကြည့်ရပဲဖြစ်နေပါတယ်သူလုံးဖော်ရည်တဲ့သူကအဖွဲတွေရောက်လာတာကြောင့်တကယ်ချင်းတွေကစိတ်ပြည့်နေမှဆိုပြီးနောက်နေ့ခီးကိုလည်းသူမလိုက်တော့ကြောင်ပြောပြပါတယ်အဲ့ဒါကြောင့်အခုခီးစင်ကိုလည်းသူချက်မိကြောင်ပြောပါတယ်ထားနိုကအရင်နဲ့တူပဲအခုမှတငယ်ချင်းတွေရှိနေပြီလေဆိုပြီးပြန်ပြောပါတယ်ထားနိုကသူတယောက်လုံးခုံပြီးပေးမှရှိသေးတယ်ဆိုပြီးရုတ်တရက်ပြောမိလိုက်ကရှက်သွားရပြီးနတ်ချင်းမိလည်းရှိသေးတာပဲဆိုပြီးရွက်ချလိုက်ပါတယ်အဖွဲကရစာမိမတသက်၃ယောက်စီခွဲမှဖြစ်တာကြောင့်ခုမီကစိုးရိမ်နေပါတယ်ခုမီရဲ့စိတ်ကိုနားလည်လိုက်တဲ့ထားနိုကလိလိုက်ရဲ့ခီးကိုနှစ်ယောက်အတူတူမသွားဘဲနေကြမလားဆိုပြီးပြောလိုက်ပါတယ်ダメです ထာနိုကမျောလင်းနေတဲ့ခေတ်စစ်ဖြစ်တာကြောင့်ခိုမီကလက်မခံခဲ့ပဲနှစ်ယောက်တည်းတူသွားကြမလားဆိုပြီးထာနိုကပြောလိုက်ချိန်မှာခိုမီကဖုန်ချသွားပါတယ်။ခိုမီကတော့အခုလိုရပွေးပြီးတာကိုစိတ်ပေါ်သားကလိလိုက်ရဲ့ခေတ်စစ်ကိုမျောလင်းနေပဲဆိုပြီးပြောလိုက်ပါတယ်။နောက်ရက်မှာတော့ခေတ်စစ်တို့အပွဲခွဲကြရအားလုံးကခိုမီနဲ့တူလိုက်ချင်နေကြပါတယ်။ するだけでかかるべきは ဆရာမကလည်းအတန်းသူတွေအကြောင်းသိထားတာကြောင့်မင်းနိုင်ပြေခွဲဖို့သာစစ်စင်လိုက်ပါတယ်။အားလုံးကစိတ်ပြတ်သွားကြပြီးအပိုင်းခုနှစ်ကလည်းပြီးဆုံးသွားပါတယ်။ ပြီးခဲ့တဲ့ပိုင်းမှာလိလိုက်ခီးတော်ဖို့စီစဉ်ထားတာကြောင့်ခိုမီကလွယ်ရတွေပြင်ဆင်ပြီးထွက်လာပါတယ်။ဘူရရှိမှာထားအနုနဲ့နတ်ချင်းမီကခိုမီကိုစောင့်နေကြပါတယ်။တော်ရတာတွေ့ဆုံချက်ပြီးနောက်မှာရထားဖို့တော့တက်လာပါတယ်။ဆရာမကလည်းအတန်ကောင်းလောက်ဖြစ်တဲ့ထားအနုကိုလူစစ်ဖို့အတွက်တောင်းဝပေးလိုက်တယ်။လူလိုက်ဆေးရတစ်ဖွဲ့ရဆုံးသွားကြတဲ့ရဖြစ်နေတဲ့ရမိုင်အင်းနဲ့နကရိုကြားထဲမှာတုံနေတဲ့အာကာရီကိုမြင်လိုက်ရပါတယ်။ထားအနုကရဝဲရီကြားမှာညှက်နေတဲ့အာကာရီတွေစိတ်ကဖြစ်မိနေပါတယ်။ ဒီဘက်မှာလည်းအင်နာကနဲ့တဖွဲ့ရကြသွားတဲ့အိုနေမီနဲ့အိုတိုရီကတော့အင်နာကရဲ့ဇာတိကိုမင်းနေပါတယ်။အင်နာကလည်းရွယ်သူဖြစ်ကြောင်ပေါ်သွားမှဆိုတော့ကြောင့်တုံးလုံးနေရတယ်။ဒါမဲ့ဒီဖွဲ့ကတော့ရေးချလာတဲ့အိုနေမီနဲ့ပါရကြောင့်စိတ်ပူရမဲ့ဖွဲ့တော့မဟုတ်ပါဘူး။ရှစ်ပန်စစ်စိတ်ပြတဲ့ရတဲ့နိုကတော့သူ့ဖွဲ့နဲ့တူဖဲစောနေကနှင်းကြလို့၃ယောက်ကလည်းအစားတောက်ကြောင်ကိုကျုပ်ဆွနေနေကြပါတယ်။ခါတိုင်အင်းနဲ့ကိုလူချောနာလူစေတို့ရဲ့အဖွဲ့ရကြတဲ့သူမှာတော့ထားနိုပဲဖြစ်တယ်။သူ့ဖွဲ့ကသူတွေကိုပြင်ကြည့်ရင်းနဲ့ပဲထားနိုတရားစိတ်တက်ကြသွားရပါတယ်။ သူတကယ်စိတ်ပူရသောအဖွဲ့ကတော့ခိုမီတို့တော်ရပဲဖြစ်တဲ့ခိုမီကခါတိုနဲ့ဆဆကီဆိုတဲ့တန်တွေကတစ်ခါမှမဆောင်ဘူးတဲ့နှစ်ယောက်နဲ့တဖွဲ့ရကြသွားရပါတယ်။၃ရက်သာဘာပြောမှမသိကြပဲနေတဲ့နေကြကဆဆကီကပဲဆက်ပြီးတော့မှုတ်ချလိုက်ပါတယ်ありがとう気まずい ခါတိုနဲ့ဆဆကီကဒီလိလိုက်ခီးစင်မှာခိုမီကိုအပြောကြီးပြောရဖို့အတွက်ကြိုးစားကြဖို့ပလက်ချလိုက်ပါတယ်။ခိုမီကလည်းသူတို့နဲ့အကျဉ်းစီကိုခန်းစားမိတော့ကတလုံးနေပါတယ်။အလုံးနဲ့ပဲကျူတိုကိုရောက်ရှိလာကြပြီးပထမဆုံးတစ်ရက်ကတော့အတူတူရှောင်းနေကြမှာဖြစ်တယ်။အဲနောက်မှာတက်ကျွအင်လိုခေါ်တဲ့ဘတ်စကတ်မလေးနဲ့အတူဘတ်စကာဘော်သို့ရောက်လာကြပါတယ်။တက်ကျွအင်ကလည်းသူ့ရဲ့ပထမဆုံးဘတ်စကာတွေ့ကြဖြစ်တာကြောင့်ရှာကိုင်းမိသားလောက်ရဲ့အထိဆဲလို့ရှာနေမိတယ်။ကျူတိုအကြောင်းကိုရှင်းပြဖို့လုပ်ချိန်မှာပဲနတ်ချင်းမီကကောင်းလေးရှိလာဆိုပြီးထမိလိုက်ပါတယ်။ကောင်းလေးရှိသေးတာဖြေလိုက်တာကြောင့်ဖုန်ချောင်းကောင်ကလည်းသူနဲ့တွေ့မလားဆိုပြီးထမိလိုက်တာမို့အခက်တွေ့နေရပါတယ်။ခိုက်တဲ့ဖြစ်ရမှန်းနဲ့ကျောင်းသားတွေကပဲရှိကဦးဆောင်သားကသူကနောက်မှကျန်နေခဲ့ရတယ်။ဒီပိုင်းကျောင်းတွေကိုရှင်းပြနေချိန်မှာတော့တရားမှနားမထောင်မဲ့ခိုမီကိုသာငေးချင်းနေကြပါတယ်။ အမ်ရှော့ပဲဖះเจ้าရဲ့တမိုင်းတွေကိုဆက်ရှင်းပြနေပြီးစိတ်ဝင်စားလောက်အောင်မိကုန်းကိုပါမေးလိုက်ပါတယ်။သူဝင်မဲ့လည်းသူရဲ့နောက်မှာနာရုဆယ်သာရှိနေပါတယ်။နာရုဆယ်ကလည်းရွှေအောင်နေပြည့်နေတဲ့အဆောက်အဦဖြစ်ပေမဲ့သူလာတရားရှိမှတော့မိမိသွားရဲဆိုပြီးစိတ်ကြည်ဝင်နေပါတယ်။တပုတ်ကိုရခိုင်ဖို့ကိုညီလက်တောင်းတဲ့တယောက်ကိုလည်းသူ့ရိုက်မဲ့အထင်နဲ့ post တွေပေးနေပါတယ်။
တဲကျိုအိမ်ကဆက်ရှိပြနေပေမဲ့လည်းတရားမစိတ်ဝင်စားကသူ့ရဲ့ဘတ်စကတ်ဘောကခက်ခင်နေပါတယ်။အချင်းကြီးကဖုန်းတော်ကြီးနဲ့ပါတက်ပုတ်တွဲရိုက်နေပြီးအာကာရီကလည်းမုတ်ကုတာစားနေပါတယ်။ဘတ်စကတ်ဘောရောက်ချိန်မှာမြစ်ပေနာကအတွေ့အကြုံကိုရှင်းပြနေချိန်မှာတော့ခွန်မီနဲ့ထားနိုကစိတ်ဝင်စားရှိနေတာကိုမြင်လိုက်ရကအတက်သွားပါတယ်။နောက်တနေ့ညသွားချိန်မှာလည်းသူ့ရဲ့တောင်ဝတိုင်းဆက်ရှိပြနေပြီးထားနိုနဲ့ခွန်မီပြောင်းနေတာကိုသတိထားမိလိုက်ပါတယ်။ထားနိုကဝါလုံးနဲ့စောက်ထားတဲ့အဆောက်အဦကိုစိတ်ဝင်စားနေတာကြောင့်လက်ကြည့်နေပါတယ်။ခွန်မီကပါဘေးနားရောက်လာပြီးထားနိုနဲ့အတူဝင်ကြည့်နေပါတယ်။သူတို့နှစ်ယောက်ကိုအတူမြင်လိုက်ရတဲ့သူအိမ်ကခွန်မီတို့ကလက်ဖက်ညှိနေတာကြောင့်လက်ထက်ကြပါလားဆိုပြီးတွေးလိုက်ပါတယ်။အနောက်မှာတော့နာကြဖို့ရတဲဟုတ်ခံကိုရောက်လာကြတယ်။မင်းစားကြပြီးချိန်မှာတော့ရေချိုးဖို့အတွက်အချိန်တိုင်းဝက်သားရကြောင်းဆရာမကလည်းပြောပါတယ်။နောက်ထားခြင်းနဲ့အကျဉ်းရှိနေသူရမအေးကရေချိုးချိန်မှာခွန်မီရဲ့ရင်သားကိုထိရဖို့စိတ်အားထက်သန်နေပါတယ်။ခွန်မီက7နှစ်လောက်ကြာတဲ့အထိအဝတ်ကိုမချွေရပဲရှက်နေပါတယ်။ なぜ အာကာရီကပါခိုဘီရဲ့ဘေးနားရောက်နေပြီးအဝတ်ချိုးဖို့ကိုသူကလည်းရှက်နေရတယ်။အာကာရီကအလဲတဲ့ကြောင်လုံးကရေချိုးခဲ့မှသူ့ကိုမြင်လိုက်ရတဲ့သူတွေကအသားပေါက်စီလို့အခေါ်ခံရမှုကြောင့်ပြောပြနေပါတယ်။အိုနေမီနဲကလည်းတပတ်နဲ့ကွယ်ဖို့အကြံပေးလိုက်ကသူကပြတ်ချနေတာကြောင့်အာကာရီကိုအဆန်းနေရသူဖြစ်ကြောင်းပြောပါတယ်။သူတို့ရှိမှအာကာရီကချူဆက်ပြလိုက်ချိန်မှာတကယ်အသားပေါက်စီပဲဆိုပြီးရည်ရွယ်မိလိုက်ကြတယ်။ရှာမိုင်အင်ကတော့အိုနေမီနဲကြောင့်မမြင်လိုက်ရတာကိုမကြင်မနဲ့ဖြစ်သွားပြီးခိုမီစီကိုသွားလိုက်ကပွင့်နေစတဲ့ရှင်းသားကိုကန်လို့ရမလားဆိုပြီးမိလိုက်တယ်။ဒါပေမဲ့လည်းထုတ်ဆက်တာအငြင်းခံလိုက်ရတယ်။ခါတဲ့အီကတော့ထားနူတဲ့တခန်းထဲမှာအိမ်ရတော့မှသာဆိတ်လို့ရှာရင်ခုန်နေပါတယ်။အကြတဲ့ကလူမိုက်တွေကတော့ခါတဲ့အီနဲ့အိမ်ရမှသာကြောက်ရွံ့နေကြတယ်။ရေချိုးကြချိန်မှာနာရုစေကစိတ်သက်သာနေတဲ့ခံမော်တွေကိုသူ့ပလက်ကိုကြည့်ပြီးပြတ်တက်ကြဆန်ပါဆိုပြီးပြောပါတယ်။ဒါပေမဲ့လည်းစင်ကားဆန်နဲ့သူ့ထက်ပလက်ဖို့ကောင်းတဲ့ခါတဲ့အီကိုမြင်လိုက်ရမှတက်ကြသွားကြတယ်။よしနောက်မှာတော့ထားနူကိုဘလက်တွေရှိတုံးနေကြတဲ့အလှတဲ့ပုံကိုရိုက်ခံလိုက်ပါတယ်။လူမိုက်3ယောက်ကပါအကြပြီးဝင်ရိုက်ကထားနူကအဆမိုက်စိတ်ပြနေပေမဲ့တပြေးပြေးနဲ့သူတို့ပုံလိုက်တာကိုပြောလာပါတယ်။ရေချိုးကန်ကထွက်လာတဲ့ခိုမီကလည်းသူတို့ဖြစ်ပြနေပုံငှက်ကြည့်ရင်ကြောက်နေရတယ်။ညအချိန်မှာတော့ခိုမီရဲ့ဘေးမှာအိပ်ရဖို့အရေးခေါင်းရိုက်ပြက်ဝဲကျင်းပဖို့နတ်ကြီးမီကအကြံထုတ်လိုက်တယ်။ခိုမီပါဝင်ဆော့ပြီးတပွဲလုံးပျော်ရွှင်စွာနဲ့ဆော့နေကြကနောက်ဆုံးမှာတော့နတ်ကြီးမီနဲ့ရမိုင်းအင်တာကျမှာတော့တယ်။ဆရာမကလည်းတပြဲဝင်လာပြီးလက်စစ်စေပါတယ်။အားလုံးကလည်းရောက်နေတဲ့နေရာမှာဝင်လိုက်ရပြီးအိတ်ချင်ရဆောင်လိုက်ကြတယ် 全員寝てるか ။နောက်မှာတော့အကောင်လုံးကအိပ်ပျော်သွားပြီးမှခိုမီတယောက်သာမျက်စိကြောင်နေပြီးပိုင်ရှစ်ကလည်းပြီးဆုံးသွားပါတယ်။ဒီနေ့ကတော့အဖွဲကုစိရှောင်းလိုက်ရမယ်လေးလိုက်ခီးစရဲ့ဒုတိယနေ့ပဲဖြစ်တယ်။ခိုမီတို့ဖွဲကမြည်နေတဲ့သူတွေပါနေလို့ထားတော့ကအဆင်ပြေပါမလားဆိုပြီးစိုးရိမ်နေပါတယ်။တော်လည်းပဲစီစဉ်ဆုံးပြတဲ့နေ့ကလည်းစိတ်လှရှာလို့နေရကြဘာမှမဆုံးဖြစ်နိုင်ခဲ့ကြပါဘူး။ဒါပေမဲ့ဒီနေ့မှာတော့ခတ်တိုကလည်းပပစီစဉ်ကိုကျူတင်ပြီးလှုပ်လာခဲ့ပါတယ်။အလုံးနဲ့ရထားဖို့ရလာကြပြီး၃ယောက်သားရဲ့ခီးစင်ကိုစားကြပါတယ်။စူဇာကီကအလဲရမှာဘာလုံးလေးရှိတယ်ဆိုပြီးခတ်တိုကိုမေးပါတယ်။ခတ်တိုကသူ့ရဲ့အလဲရမှာတော့အဖိုးသိမ့်မိထားတဲ့ရှော့ဂီဆိုတဲ့ဂိမ်းကိုကစားဖြစ်ကြောင်ပြောပါတယ်။စူဇာကီကတော့ထူထူလုံးလေးမရှိပဲအိတ်လိုက်စားလိုက်တာလှုပ်ချပြပြောပါတယ်။ခိုမီကလည်းအိတ်လိုက်စားလိုက်တာလှုပ်ချဖြစ်ပါတယ်။၃ယောက်သားကလည်းတဖြည်းဖြည်းနဲ့ရင်းနှီးလာကြတယ်။ကစားကွင်းကိုဆိုင်ရလာကြပြီးလူများတာကြောင့်လက်မှတ်ရဖို့မလွယ်ဘူးထင်နေကြပေမဲ့ခတ်တိုကစူတိတ်ပစ်စင်ထားတာကြောင့်လက်မှတ်ကအသစ်ဖြစ်နေပါတယ်။နောက်မှာတော့ဆေးလုံရှားဆက်ကစားနည်းတွေကိုတစ်မျိုးပြီးတစ်မျိုးဝင်ဆော့လိုက်ကြတယ်။ခိုမီကတော့ဆေးလုံရှားလို့နေပြီးတုံနေရပါတယ်။နောက်ထပ်တော့မှာကတော့ရေပွဲလုံးကျော်စားဖို့ဆိုပြီးခတ်တိုကပြောပါတယ်။ကစားကွင်းကနေပြန်ထွက်ဖို့ကလည်းစောသေးကြောင်းဆဆာကီကပြောပေမဲ့လည်းခတ်တိုကတော့ထွက်ဖို့ကိုလောနေပါတယ်။ရေပွဲလုံးကျော်ကိုမှလိုက်ပြီးလမ်းသွားရင်စားဖို့ခတ်တိုကပြောပါတယ်။ဒါပေမဲ့လည်းဆဆာကီကရည်ကျမှုမရှိပဲဖြစ်နေတာကြောင့်စားပြီးမှသာသွားဖို့ပြောလိုက်တယ်။ခတ်တိုကတော့သူ့ရဲ့ plan တွေကိုနားမကျအောင်အကောက်ကျတဲ့အထိမြန်မြန်စားလိုက်ကခီးကိုရှေ့ဆက်ကြပါတယ်။ဖျားကြောင်နဲ့ရောက်လာကြပြီးသူရှိတဲ့နေရာကိုပါရောက်လာကြတယ်။ခတ်တိုကသမင်ကိုကျွေးဖို့မောက်ကျုပ်ကိုပါအစင်သိယူလာခဲ့ပါတယ်။ခိုမီကသမင်ကိုကျွေးဖို့ပြင်နေပေမဲ့မြေသေးဖြစ်နေတဲ့အစုံသမင်ကပဲသူစီလာလိုက်ကမောက်ဖို့ယူစားလိုက်ပါတယ်။ခိုမီမောက်ကျွေးနေပုံငင်းမိနေလိုက်တာကြောင့်ရထားနောက်ကျတဲ့အထိဖြစ်သွားပါတယ်။ဆဆာကီကခတ်တိုရဲ့ plan တွေအချင်းရင်းကတ်တာကြောင့်အပြစ်တင်တယ်လို့စကားပြောမိသွားပါတယ်။အလုံးနဲ့နှစ်ယောက်သားစကားများသွားကြရာခိုမီကတပုတ်တွေပြန်ပြလိုက်ပြီးပြောစရာကောင်းတဲ့အချိန်တွေရခဲ့ကြတာပဲလို့ရေးပြလိုက်ပါတယ်။ခိုမီရဲ့အပြောကြောင့်နှစ်ယောက်လုံးကလည်းရီမောသွားကြကအစ်စ်ပြပြသွားကြတယ်။နောက်ထပ်အစီအစဉ်ကတော့ရုပ်ရှင်ရွာကိုသွားမယ်ဆိုပေမဲ့ပြင်မနေမှကြောင့်ဖျက်လိုက်မယ်ဆိုပြီးခတ်တိုကပြောလိုက်ပါတယ်။ဒါပေမဲ့ခိုမီကတော့ဆက်သွားကြဖို့ရေးပြလိုက်ပါတယ်။ရုပ်ရှင်ရွာကိုရောက်ကြရမှာတော့ခိုမီရဲ့ကင်မိုနိုဝတ်ထားပုံကအရင်လာတာကြောင့်အကောင်လုံးကပဝိုင်းရကြပါတယ်။လက်လက်ပြပြဆက်ဝင်ရတဲ့နှင်းသားတို့ဖွဲကလည်းခိုမီရဲ့လှပနေဖို့ကြောင့်ပြဆက်တစ်ခုကိုချက်ချက်ဖန်တီးလိုက်ကြတယ်။အိမ်သားရဲ့ရောက်နေတာကြောင့်ဘာမှသိလိုက်တဲ့ဆဆာကီကတော့ခိုမီကိုလူဆိုးတွေဖမ်းဖို့လုပ်နေရလားဆိုပြီးထင်လိုက်ပါတယ်။အဲဒါကြောင့်မျက်နှာဖုံးတစ်ခုကိုတက်ဆင်ကယူရှုံနဲ့ကင်ပါပြီးခိုမီကိုဝင်ကယ်လိုက်ပါတယ်။ပြဆက်ရိုင်းနေတဲ့ဖွဲသားတွေကတော့ကြောက်လန့်ပြီးထွက်ပြေးကုန်ကြတယ်။ဆဆာကီကပါဝင်ကယ်ပြီးရနဲ့ချက်ချက်ပြေးထွက်သွားပါတယ်။နောက်မှာတော့သူမဟုတ်တဲ့စတိုင်နဲ့အဆင်ပြေရလားဆိုပြီးခိုမီကိုမေးပါတယ်။
သူမတို့လုံးနေပင်မှန်လက်အိတ်ပေါ်တော့ချဖို့မိသွားခဲ့ပါတယ်ခီးစင်ကလည်းပြီးဆုံးသွားပြီးနောက်တိတ်ကိုတဲ့နေရာကိုရောက်လာကြပါတယ်ခါတိုနဲ့ခွန်မီကဆဆာကီရဲ့လူဆန်းကောင်းဝလုံးပုံကိုပြင်မြင်ရောက်လာပါတယ်မသိသလိုနေပေမဲ့လည်းမနေနိုင်တော့တဲ့ခါတိုကယူယူနဲ့ပတ်သက်ပြီးရုတ်တရက်မိလိုက်ပါတယ်ဆဆာကီကလည်းအခုခေတ်မှာယူတုံးတဲ့သူကရှိသေးတာလားဆိုပြီးသူမတို့ဖြစ်ရှင်းလိုက်တယ်ခါတိုကယူပြဝဲစင်းကိုသူရှာခဲ့ပြီးဆဆာကီရဲ့နာမည်ကိုတွေးလိုက်မိကြောင်းတပ်သိနဲ့တကွာတိုက်စစ်ဆင်ပါတယ်နာမည်တူလည်းရှိနိုင်တာပဲလို့ဖြစ်ရှင်းလိုက်ပြီးခါတိုကလည်းဖော်ပြပါတယ်ဆဆာကီကအသေးသက်ပြင်းနေခြင်းခိုမီကပြဆက်လုံးနေကြတော့သူ့ကယ်ပေးခဲ့တဲ့သူကိုကျေးဇူးတင်နေကြောင်းရေးပြလိုက်ပါတယ်။အဲ့ချိန်မှာဆဆာကီကပြဆက်လုံးနေကြမဲ့သဘောပေါက်သွားကအိမ်သားကိုထွက်လာရင်တလွဲလုံးမိသားလို့ရှင်းမိသွားတယ်။အိမ်သားကထွက်လာပြီးနောက်မှာဆဆာကီကသူကရှိုနဲ့သူဖြစ်ကြောင်းအမှန်တရားကိုရှင်းရှင်းနဲ့ဝန်ခံလိုက်တယ်။မိပိတ်တဲ့ချိန်ရောက်သွားချိန်မှာတော့ဆဆာကီနဲ့ခါတိုကအချစ်ရကြောင်းကိုစပြီးဆွေးနွေးကြပါတယ်။ဆဆာကီမှာစိတ်ဝင်စားမဲ့ကောင်းလည်းမရှိသေးပေမဲ့ခါတိုကတော့လူချမ်းကောင်းလေးခါတိုင်အီကိုသဘောကျနေခဲ့ပါတယ်။ခိုမီကိုပြန်မေးပေမဲ့လည်းသူတို့ကထားနုကိုခိုမီသဘောကျနေတာအစတွေကသိနေကြပါတယ်။ခိုမီကသူတို့မိကိုနားမလဲတဲ့အပြင်ကြိုက်ရဆိုတာကဘလူခန်းစားချက်မျိုးနဲ့ဆိုပြီးပြန်မေးလိုက်ပါတယ်။နောက်မှတော့ခိုမီကနားနဲ့သွားပြီးမတင်ကားဆရာဖြစ်သွားတာကြောင့်နာမည်အစတလုံးကိုရေးပြဖို့တောင်းဆိုလိုက်ကြတယ်။ခိုမီကလည်းအိတ်ဆွေမိသားရေးပြလိုက်ပါတယ်။အလွန်နဲ့နောက်ဆုံးကီးစင်ကိုရောက်လာခဲ့ပါတယ်။ယထာပေါ်မှာခိုမီကိုစကားပြောလိုက်ပေမဲ့ခိုမီကတော့အိတ်ပြော့နေပါတယ်။နေရာသားကချစ်ချစ်ကြီးကိုအစင်တကူရသွားကခိုမီကိုလူစုရီနောက်ရှင်းနေရကြတော့ကေဖို့ဆိုပြီးထားနုကိုလည်းပြောပါတယ်ဆဆာကီကလည်းခတ်တိုကိုပါခတ်တိုင်းအင်းနေစားအောင်ပြန်လုပ်ပေးလိုက်ပါတယ်ထားနုကခိုမီပင်နာရောက်သွားပြီးမှခိုမီအိပ်ပြတ်နေတာကိုသာမြင်လိုက်ရပါတယ်ဆဆာကီကိုလှမ်းကြည့်လိုက်ချိန်မှာအကြီးနဲ့တဲ့ကြောက်လန့်ပြီးခိုမီပေးမှသာဝင်ထားလိုက်ရပါတယ်ခိုမီကလည်းအိမ်မော်ကြနေကသူ့ခေါင်းပေါ်ကိုခေါင်းလေးမိချမိလိုက်ပါတယ်နူလာချိန်မှာတော့ရှန်ရံမြေစောင်းပြမြင်ကြိုက်ဖက်နေတဲ့ထားနုကိုမြင်လိုက်ပါတယ်ထားနုကိုအာနာသွားတာကြောင့်တောင်းပန်လိုက်ပြီးတီရီကြမိလာဆိုပြီးစစ်စင်နေပါတယ်။ရှက်သွားတဲ့ခိုမီကိုတငယ်ချင်း3ယောက်နဲ့တွက်လက်ပတ်ခဲ့တဲ့နေရာကိုစကားပြောင်းမိလိုက်ပါတယ်။ခိုမီရဲ့စကေးမြင်းနဲ့ရိုက်လာတဲ့ပုံဝါးတွေကိုထားနုစီထုတ်ပြလိုက်ရင်းနဲ့အပိုင်ကိုကပြဆုံးသွားပါတယ်။လေးလိုက်ခီးစပြီးတော့ဝိနာမှာတော့ဂျပ်လက်တဲ့နေမှာဆဆာကင်းနဲ့ခါတိုကခိုမီကိုနှုတ်ဆက်ဖို့ရတွတ်ဆုံနေကြတယ်။ခီးစင်ကြောင့်တချို့ပွဲသားတွေကတော့အရင်ကတည်းကပိုရင်းနှီးတာကြတယ်။တငယ်ချင်းတရားသာရထားတဲ့ခါတိုင်းအိမ်မှာလည်းခီးစင်ကပြရပြီးချိန်မှာတော့တယောက်ထက်မကတဲ့တငယ်ချင်းတွေကိုပါပိုက်ဆံလာခဲ့တယ်။ခိုမီကအခုလိုချင်တွေကိုအားချပြီးတတိမွေးလိုက်ကသူ့ဖွဲကဆဆကီနဲ့ခတ်တို့တနှုတ်ဆက်ဖို့စူးစမ်းလိုက်ပါတယ်။နေ့နဲ့နာချိန်မှာတော့အိုနေမီနယ်ကအိမ်မှာဘောလို့စားဖို့ခိုမီကိုဖိတ်လိုက်ပါတယ်။အိုတိုရီကပါကြားလိုက်ကသူ့ဘာအတူလိုက်မယ်ဆိုပြီးပြောပါတယ်။အလုံးနဲ့ကြားစစ်ချိန်မှာအိုနေမီနယ်ရဲ့အိမ်ကိုရောက်လာကြပါတယ်။အိုနေမီနယ်ရဲ့အငယ်လေးတွေကလည်းသူတို့ကိုကြိုဆိုလိုက်ကြတယ်။အိုတိုရီနဲ့အငယ်တွေကရင်းနှီးပေမဲ့ခိုမီကိုတော့အခုမှစတွေ့ဖို့ရကြအထူးအဆန်းကြည့်နေကြပါတယ်။ငယ်ကောင်လေးကခိုမီရဲ့ဖိတ်ကိုရလိုက်ကနှုတ်ဆက်ပြီးပြေးသွားလိုက်ကြတယ်။အိုနေမီနယ်ကမောက်ဆာလုံးဖို့ရခိုမီနဲ့အိုတိုရီကိုတောင်းဝကိုစီနဲ့အကူအညီတောင်းလိုက်ပါတယ်။အိုတိုရီကတော့စိတ်ရင်တဲ့အေဂျုံဝင်နေရကြောင်းဒီပုံစံအတိုင်းသာဆိုရင်တပတ်လောက်တော့ကြာနိုင်ရဲဆိုပြီးပြောလိုက်တာကြောင့်အငယ်လေးတွေကလည်းဝိုင်းကုတ်ပို့လာကြတယ်။လက်ညောင်းသားရကြောင်းရက်လိုက်ကြတဲ့အချိန်မှာခိုမီကပဲသူတို့ကိုစားဆရာကြီးစတိုင်နဲ့ပြန်ဝင်ပေးလိုက်ပါတယ်။ကျောက်ဆရာအမကြီးကတော်လိုက်ရဆိုပြီးအငယ်ကောင်လေးကချီကျူးလိုက်ပါတယ်။ပြင်စရာတွေလည်းပြင်ပြီးနောက်မှာတော့ကိတ်မုတ်အတွက်အဆင်သင့်ဖြစ်သွားပါတယ်။ကိတ်မုတ်ကိုဖောက်တာနေစင်မှာအိုနေမီနယ်ကသူ့ငယ်တွေကိုခိုမီတို့နဲ့သက်ဆုံးနေဖို့ပြောလိုက်တယ်။ခိုမီကိုချက်ဆယ်မမလို့ခေါ်ကြပြီးဘာလို့စကားပြောရလဲဆိုပြီးအငယ်ကောင်လေးကမေးလိုက်တယ်။ရှနေရဲ့ခိုမီကိုအားလုံးအသက်ထွက်ပါဆိုပြီးနှစ်ယောက်သားကတောင်းဆိုလိုက်ကြတယ်။ခိုမီကအားလုံးထပ်ပြနိုင်ပေမဲ့လည်းကလေးတွေကသူ့တန်ကြောင့်ရုတ်တရက်စီစိမ့်ပါသလိုတောင်ဖြစ်သွားကြတယ်။နောက်မှာတော့ကိတ်မို့ကိုတကြည့်မဲ့ဆိုပြီးခိုမီလက်ကိုကန်ကပြေးထွက်လာပါတယ်။ခိုမီရဲ့အတန်ကချိုးရာကြောင့်စကားပြောရပိုကောင်းမဲ့ဆိုပြီးအငယ်ကောင်ကပြောလိုက်တယ်။ကိတ်မို့ကလည်းစင်စစ်ဖြစ်သွားပြီးအားလုံးကဗိတ်ဆက်ဆာနဲ့ကိတ်မို့ကိုထိုင်စားလိုက်ကြတယ်။ဒီနေ့ကတော့ချစ်သူများနေ့ပဲဖြစ်တယ်။ကြောင်လာတဲ့ခိုမီကထားနုရဲ့ဖက်နှက်သိမ်းပြီးတော့နောက်ကိုမတိမတာကနေပေမဲ့ထားနုဝင်လာတာကြောင့်ပြေးထွက်သွားပါတယ်။ထားနုကလည်းသူ့နှဲကိုဗီဒီယိုထဲထည့်လိုက်ကခိုင်နေတဲ့ဗီဒီယိုကိုဟိုရှာတီရှာလုံးနေပါတယ်။အခန်းထဲဝင်လာခဲ့ပြီးခိုမီကိုနှုတ်ဆက်လိုက်ပေမဲ့လည်းခိုမီဘက်ကပုံမှန်အတိုင်းသာပြန်နှုတ်ဆက်ပါတယ်။ထားနုကတော့တခုကိုမကြည့်မနှက်ဖြစ်နေကအက်ဇက်တီလိုက်ရှာနေပြန်တယ်။နတ်ချီမီကခိုမီကိုပထမဆုံးအနေနဲ့ချောကလက်ပစ္စည်းလေးပေးလိုက်ပါတယ်။ခိုမီကလည်းသူ့လောက်လာတဲ့ချောကလက်ကိုနတ်ချီမီကိုပြန်ပေးလိုက်တယ်။နန်ချီမီကလည်းချောကလက်ပစ္စည်းတွေပေးလိုက်ပေမဲ့အများကြီးပြန်ရလာတာကြောင့်ချစ်သူများနေ့ကိုနေ့ကောင်နေ့မြတ်ပဲလို့ရည်ရွယ်နေပါတယ်။ရှမန်အိမ်ကလည်းရောက်လာကသူမျက်နှာပုံစံလုပ်ထားတဲ့ချောကလက်ကိုခိုမီကိုစားစီစင်တာကြောင့်လုပ်ပြီးပေးပါတယ်။ခိုမီကလည်းတလုံးစားနဲ့သူလုပ်ထားတဲ့ချောကလက်ကိုပြန်ပေးလိုက်တာကြောင့်ရမန်အိမ်မှာမူးလေးသွားရတယ်။နဂနဂကတော့ချစ်သူများနေ့ကိုအထူးဆန်းလုပ်နေကြရဲဆိုပြီးပြောနေပေမဲ့လည်းခိုမီလက်ပေးတဲ့ချိန်မှာတော့သူမဟုတ်တဲ့အတိုင်းပြောသွားပါတယ်။အကာရီအိုတိုရီနဲ့ချာသူတွေကိုလည်းခိုမီကသူလုပ်လာတဲ့ချောကလက်ကိုလိုက်ပေးပါတယ်။ခါတာအင်းကလည်းထားနုကိုပေးဖို့တော့တငယ်ချင်းချောကလက်ကိုပြင်လာခဲ့ပါတယ်။ရောက်ချက်ချင်းပေးရမှာဖြစ်တဲ့အပြင်စပေးရမှာလည်းရှက်တာကြောင့်မပေးရပဲတွတ်ဆုံနေပါတယ်။နင်ကြတော့3ယောက်ကတော့မင်္ဂလိရီစီကချောကလက်ရတဲ့အကြောင်းကိုစိတ်ကိုရင်းနေကြတယ်။ かたいくん
ခါတိုင်အီကလည်းမိန်းကလေးတွေသူ့ကြောင့်တင်တုံနေတဲ့အထင်နဲ့မျက်ရည်ထွက်နေပါတယ်။နောက်မှာတော့ဆဆာကီရဲ့ကောင်းမှုကြောင့်ခါတိုမှာခါတိုင်အီကိုချောကလက်ပေးနိုင်လိုက်တယ်။ခိုမီကပါခါတိုင်အီကိုချောကလက်ပေးလိုက်တာကြောင့်သူ့ဘာသာဆရာတင်ထားတဲ့ခိုမီကသူ့ကိုတင်ငယ်စားပေးရများလားဆိုပြီးတလဲထင်လိုက်ပြန်တယ်။တငယ်ချင်းတွေအားလုံးကခိုမီစီကချောကလက်ရကြပေမဲ့ထားနုတရားသာချက်နေရကြောင်းထားနုကနေရထိုင်ရခနေပါတယ်။ကြောင်စစ်စိမ်မှာတော့ခါတိုင်အီကထားနုကိုချောကလက်ပေးလိုက်ပါတယ်။ထားနုတရားစိတ်တဲ့ပြင်နဲ့ဖြစ်နေကဖနက်ကိုထောင်းလိုက်ရမှလဲချောကလက်အစာကင်းလုံးကိုသာတွေးလိုက်ရပြီးစိတ်တက်ပို့ကြလာပါတယ်။ချစ်သူများနဲ့ကြောင်မလာခင်မနက်မာတွေကထားနုကဒီနေ့ဖို့မိန်းကလေးတရားရောက်စီကတငယ်ချင်းချောကလက်တော့ရနိုင်မှာဆိုပြီးကြွတ်တက်ထားခဲ့တယ်။ဒါပေမဲ့လည်းယောက်ျားလေးစီကသာရခဲ့ပြီးခိုမီနဲ့အိုနဲမီနဲ့တို့လိုအရင်နေ့ဆုံးမိန်းကလေးတငယ်ချင်းစီကပါများလိုက်တာကြောင့်တော်တော်လေးခံစားသွားရတယ်။ခံစားနေရတဲ့သားကိုအမေကချောကလက်ပေးလိုက်ပေမဲ့အချိန်တွေကပုံမှန်တိုင်းပဲဖြစ်နေပါသေးတယ်။ညီမဖြစ်သူကလည်းယောက်ျားလေးစီကရခဲ့တာကိုသိလိုက်တာကြောင့်နှောင်ယူလိုက်ပါတယ်။ဒီမစားနေတော့ညီမလေးကမိန်းကလေးအရေးတစ်ခုတွေးလိုက်တာကြောင့်တစ်ခုကိုသဘောပေါက်သွားပြီးထားနုကိုရေကမောဝဲခိုင်းဖို့အပြင်ကိုတအိမ်လွှတ်လိုက်ပါတယ်။တကားဖွင့်လိုက်ချိန်မှာခိုမီကိုတွေ့တာပြီးပန်းချက်ထဲမှာစကားတပြုံကိုထွက်လာကြတယ်။ချောကလက်ကိစ္စကြောင့်ခိုမီကသူ့စီလာရထင်လိုက်ပေမဲ့ထင်နှံ့မြင်လွဲသွားပြန်တယ်။နိုင်စီမီတောင်းဆိုတဲ့အတွက်ထားနုစီစာတွေ့ရပေးဖို့ရလာတာပဲဖြစ်တယ်။ပေးမိရတဲ့ချက်ချက်ထားပြလိုက်တာကြောင့်ထားနုမှာစိတ်ရကြတာထက်ကိုပို့သွားပါတော့။အမှန်တော့ခိုမီကထားနုကိုချောကလက်ပေးဖို့ရတွန်းဆုံနေတာပဲဖြစ်တယ်။နောက်မှာတော့ပေးမယ်လို့ဆုံးဖြတ်လိုက်ပြီးထားနုစီပြပြေးသွားကထားနုရဲ့နာမည်ကိုလှမ်းអော်လိုက်ပါတယ်။ထားနုကိုပေးချိန်မှာတော့တကယ်ချင်းနေနေဆိုပြီးချောကလက်တော့ကိုပေးလိုက်ပါတော့။ထားနုမျိုးလင်းတို့ဖြစ်လာခဲ့ပြီးဒီနေ့မှခိုမီစီကအများနဲ့တူချောကလက်များခဲ့တာကြောင့်စိတ်မကောင်းဖြစ်မိတာကြောင့်ရင်ဖွင့်ပြလိုက်တယ်။အခုမှတော့ချောကလက်ရလိုက်တာကြောင့်အဆမောင်များစွာဝမ်းသာကြောင်ပြောလိုက်ပါတယ်။ခိုမီကလည်းရှက်ရှက်နဲ့ချောကလက်အလုံးထဲမှာသူ့ကိုပေးတဲ့ချောကလက်ကအကောင်းဆုံးလုပ်ထားရဲဆိုတာကိုပြလိုက်ပါတယ်။အလန်တော့အပေပန်းခံပြီးလောက်ထားတဲ့ချောကလက်လားဆိုပြီးထားနုကကျေးဇူးတင်နဲ့ပြောလိုက်ချိန်မှာတော့ခိုမီလည်းရှက်သွားကတောင်ဟုန်တို့ပြေးသွားပါတော့တယ်။အလုံးနဲ့ပဲချစ်သူများနဲ့တရတာကလည်းကုန်းဆုံးသွားကပိုင်းတစ်ဆက်ကလည်းပြီးဆုံးသွားပါတယ်။ဒီနေ့မှာတော့ခိုမီကမင်းကချစ်သူများနဲ့ဖြစ်ပျက်ကိုပြည့်တွင်းမိရှင်းနေရပါတယ်။ဂျမ်သားချင်လာတဲ့ဒီဖြစ်နေတဲ့ခိုမီကိုအမေကလည်းသတိထားမိလိုက်ပြီးတင်းပေးသွားတာကြောင့်ထားလိုက်ရပါတယ်။အလုံးနဲ့ကြားရတာရမှာတော့မင်းကချောကလက်ပေးခံလိုက်ရတဲ့တငယ်ချင်းတွေကခိုမီကိုတရားမိတရားကျေးဇူးတင်စွာပြောကြပါတယ်။ထားနုကိုမြင်လိုက်ချိန်မှာတော့မင်းသားကအကြောင်းလေးကိုပြည့်တွင်းနေမိပြီးအခက်နဲ့မဝင်ရတော့ပဲတွတ်ဆုံနေမိတယ်။ထားနုကခိုမီကိုနှုတ်ဆက်လိုက်ပေမဲ့ခိုမီရဲ့ထူဆန်းတဲ့ကြည်တွေကိုတပြုတ်ကြည့်ခံစားမိလိုက်တယ်။ခိုမီရဲ့ပြုမှုကြောင့်သူပါမောင်တွေများလွန်မိလို့လဲဆိုပြီးနားမလည်ပဲဖြစ်နေမိတယ်။စိတ်တူတဲ့ပုံလည်းမပေါ်တာကြောင့်မင်းကချောကလက်ရခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းပြောလိုက်တယ်။ချောကလက်ကြောင့်ရှင်နေရတဲ့ခိုမီကသူ့စကားကိုပြန်ကြားပြီးတချိန်တည်းအခန်းထဲပြေးထွက်သွားပြန်တယ်။လက်တွေဆန်သက်ချိန်မှာရမိုင်အီကခိုမီရဲ့ခြေထောက်လုံးလာလေးတွေကိုမြင်နိုင်ဖို့ရနေရာကောင်းတစ်ခုမှထိုင်ခဲ့တယ်။ခိုမီရဲ့ခန္ဓာကိုယ်ကိုရိုက်နေချိန်မှာခိုမီရဲ့တာကမှာပေါက်နေတဲ့ပေါက်ဝီစီတွေကိုမြင်လိုက်မိတယ်။သူတက်ခွင့်ကောင်းမဲ့ဆိုပြီးပြောလို့သားကပေါက်ခွေးရဖို့ပြင်ပါတယ်။ဒါပေမဲ့လည်းခြားသူတွေမြင်သွားမှကိုလည်းစိုးရိမ်မိသွားတယ်။ခိုမီကိုပြောပြရင်လည်းရှက်သွားမှဆိုတဲ့ပြင်အိမ်အမခိုမီသိပြန်ရင်လည်းပိုရှက်သွားမှဆိုပြတာကြောင့်အိတ်ထိပါသွားကြကြလေးခောက်ကွယ်မှဆိုပြီးထပ်တွေ့လိုက်ပါတယ်။သူရဲ့မသိစိမ့်ကအပေါက်ကိုဒီထက်ပိုချင်းအောင်ဆက်ပြချင်းပြီးခိုမီပြိုပြဲဖြစ်တာကိုလည်းမြင်ချင်နေမိပြန်တယ်။သူကိုသူပြတားလိုက်ပြီးအကျဉ်းတစ်ခုစဉ်းစားမိလိုက်ပါတယ်။ခိုမီနာကလိုက်ပြီးတာကက်ပေါက်နေတာကိုတူတူလေးသပြောလိုက်ပါတယ်။ရမိုင်အင်ကခိုမီဝန်းနေကြအတာကက်မျိုးကိုသူမြင်သိလာတဲ့ဆိုပြီးပြောကခိုမီကိုအိမ်သားရဲခေါ်သွားပါတယ်။ခိုမီကလည်းပြပြပေလို့ဝမ်းသာတဲ့ပြောချိန်မှာရမိုင်အင်ကဟတီသွားပြီးမျက်ရည်တွေစီးကြလာပါတယ်။သူတယ်လာတဲ့တာကက်ကိုပေးလိုက်ပြီးအဟောင်းကိုသူတောင်းဝန်ထားလိုက်ဆိုပြီးပြောကမျက်နှာကိုကောက်ဆွလိုက်ပါတယ်။ခိုမီမှာအတန်းကဝတ်ချင်နေရလိုက်ပဲရမိုင်အင်ကိုကိစ္စနေရတယ်။သူကတော့ရမိုင်အီရောပွဲကဖြစ်တယ်လို့ခိုမီရဲ့တငယ်ချင်းနဲ့ဖြစ်တဲ့အကားကိုပဲဖြစ်တယ်။တကြွပြီးချစ်စပွဲမှုချင်းရှိတဲ့ဒီကောင်မလေးကစိတ်တို့အလေးဆုံးလိုက်ဖြစ်တယ်။မိပွိုင်းနေရင်လည်းစိတ်တို့တက်ပြီးလမ်းကလူကိုရှောင်လို့မရရင်လည်းစိတ်တို့တက်ပြန်တယ်။အရေးထဲနဲ့ကြိုကပါညှိသွားတာကြောင့်ဒီနေ့ဖို့ကဆူသူလေးဖြစ်နေတယ်။ဘသားရီထွန်းနေတဲ့အကားကိုကကြားအချိန်မှာတော့ရမိုင်အီကအကားကိုရဲ့ဒေါသကိုဖြေလျှော့မှာပဲဆိုပြီးထားနုကထင်လိုက်တယ်။သူတင်တယ်လို့မဖြစ်လိုက်ပဲရမိုင်အီကအကားကိုမြင်လိုက်ချိန်မှာအကြည့်လွှဲလိုက်ပါတယ်။အကားကိုနဲ့မနာတဲ့ကတငယ်ချင်းဖြစ်လာတဲ့သူကအကားကိုရဲ့အကြောင်းကိုသိနေရကြအကြည့်လွှဲလိုက်တဲ့ဖြစ်ကတာရဲကောက်ကြီးကိုတမနုမိစေနေဆိုပြီးထားနုကိုပါဆုံးမလိုက်တယ်။ငကြကျိုးတွေကလည်းအခုထိဖြစ်မြတည်တယ်လို့အကားကိုအတွက်ဒီနေ့ကတခုမှကိုအဆင်မပြေပဲဖြစ်နေတော့တယ်။နေ့လက်စားချင်းဒီကိုစိတ်ဖြစ်လျှော့နိုင်ပဲဒေါသတွေကထထွန်းနေပါတယ်။ပေးစမလက်စေဝလောက်ချိန်မှာသူ့ရည်တွေကပြောကြလာတဲ့နှစ်ချက်ကိုခိုမီကဖန်မိလိုက်တယ်။ခိုမီကလည်းကျိုးရရှုံနေတာကိုမြင်လိုက်ပြီးတော့ဖြေပေးလိုက်ပါတယ်။ခိုမီကိုငိုပြန်ပြီးကျေးဇူးတင်လိုက်က baseball တူတူရိုက်ဖို့တောင်းဆိုလိုက်တယ်။နောက်ဆက်ကောင်ကတော့လူတကာကိုကူညီပေးတဲ့စတူပဲဖြစ်တယ်။အလုံးစကောင်တင်နိုင်အောင်လဲကျောင်းကိုအစိုးရလာကအခက်သက်ရှင်ကိုအမြင်လုပ်ပေးတတ်တယ်။ဘယ်သူပါတောင်းဆိုအမြင်ကောင်းခြင်းလက်ခံကကူညီပေးလေးရှိပါတယ်။သူရဲ့တငယ်ချင်းကခြားသူတွေသူ့ပေါ်တုံးချမှဆိုလို့လူတကာမကူညီပေးတဲ့ကြောင့်တင်ပေးနေရတယ်။ထားနုတင်လာတဲ့စာအုပ်တွေကိုလည်းမကူခိုင်းမဲ့သူ့တဘောနဲ့သူဝင်တင်လိုက်ပါတယ်။ခိုမီကအမြင်နဲ့ကူညီတတ်တဲ့သူကိုလိုအပ်တာရှိရင်ပြောပါဆိုပြီးရေးပြလိုက်ပါတယ်။ခိုမီရဲ့စကားကြောင့်အခုချိန်ထိသူ့ကိုမှအကူအညီပြမတောင်းဘူးကြောင့်တွေးမိသွားပါတယ်။
အဲဒါကြောင့်ပဲကုညီတောင်းဖို့စဉ်းစားလိုက်ကခိုမီကိုမနဲ့တာသူသက်ရှင်လို့ရင်ကုညီပေးဖို့တောင်းဆိုလိုက်တယ်။ထာနုနဲ့နတ်ချင်းမီကပါဝင်ကူမယ်ဆိုပြီးပြောလိုက်ကြပါတယ်။နောက်ရမှာတော့ထာနုနဲ့ခိုမီကသက်ရှင်ကုလုပ်ကြပေမဲ့နတ်ချင်းမီကတော့အိတ်နေပါသေးတယ်။နောက်မှာတော့ခိုမီကစောက်ဖက်နေတဲ့ခါတုံနောက်သွားပြီးဘာလို့နေလဲမချင်းနေပေမဲ့မမေရဲ့ဖြစ်နေမိရဲ့ခါတုကလည်းတစ္ဆာအုပ်ကိုခိုမီကဖက်ချင်နေတာကိုသိလိုက်ပါတယ်။မစီမဆိုင်တဲ့ထာနုကိုပါအတူဖက်ကြမလားလို့ခါတုကမိလိုက်တယ်။ရှောင်းကြီးပု္ပ္ပစာတွေကိုသူတင်ပြီးနောက်မှာတော့ထာနုနဲ့ခိုမီကသူဖြစ်စစ်စစ်လို့ဖြစ်နေကြတော့ကျဉ်းသွားပါတယ်။ထာနုနဲ့ခိုမီကလည်းပု္ပ္ပစာတွေကိုဖြစ်ရှင်အငင်းပွားရည်ဖြစ်သွားကြပါတယ်။ကြောက်စစ်တဲ့ဒီနောက်စိတ်ကောင်းနေကြတဲ့သူတို့နှစ်ယောက်စီနတ်ချင်းမီကရောက်လာပါတယ်။အချင်းတွေကမကောင်းတာကိုမြင်လိုက်ရတဲ့နတ်ချင်းမီကလည်းရဖြစ်ထားကြလားဆိုပြီးမိလိုက်ပါတယ်။နှစ်ယောက်သားကလည်းရှစ်သွားကြရင်းနဲ့အပိုက်စတစ်ကပြီးဆုံးသွားပါတယ်။ဒီနေ့မှာထာနုတရားချစ်သူများနဲ့အကြောင်းကိုအခါတရားတော့ပြတွေ့မိနေပါတယ်။ဝိုက်တွေကိုရောက်ရင်ဗပြပေးကောင်းလဲဆိုပြီးစဉ်းစားခက်နေပါတယ်။ခုမီပေးထားတဲ့ချောကလက်တွေကိုနည်းနည်းရေးစိတ်ကြည်ဝင်နေပြီးညီမလေးဝယ်လာတာကိုမသိတာတဲ့ဒီတယောက်တည်းဖြစ်ပြနေရတယ်။ဝိုက်တွေမှာပြန်ပေးရမယ့်ပစ္စည်းကိုသာစဉ်းစားနေမိပြီးဘယ်ဟာကဘာတိတ်ပဲတရားမလဲဆိုတာကိုဖုန်းပေါ်မှာရှာဖွေနေလိုက်တယ်။အလုံးနဲ့ညီမလေးစီအကူကြီးတောင်းဖို့တွေ့လိုက်ပြီးမှမဟုတ်သေးပါဘူးဆိုပြီးတယောက်တည်းကဘာပြက်နေပြန်တယ်။ညီမလေးကလည်းသူ့ကိုကြည့်နေတဲ့အကူကိုအာရုံလည်းမစားနဲ့ဆိုပြီးပြောလိုက်တယ်။အလုံးနဲ့ဝိုက်တွေမှာဗပေးတင်တယ်ဆိုပြီးညီမလေးကိုမေးပါတယ်။ညီမလေးကလည်းချောကလက်ပေးတဲ့ရိုက်စားတဲ့တငယ်ချင်းကိုပြက်ပေးလို့လားဆိုပြီးမေးလိုက်တယ်။သူ့ကိုရဲ့အမူအရာတွေကြောင့်အကူကြောင့်တီးလိုက်ကအလင်းနဲ့စဉ်းစားပေးမဲ့ဆိုပြီးစဉ်းလာလိုက်ပါတယ်။အရင်ဆုံးသူပေးခင်ရတဲ့ချောကလက်ကတငယ်ချင်းအနေနဲ့လားအချစ်အနေနဲ့လားဆိုပြီးညီမလေးကမေးလိုက်တယ်။ထာနုကတငယ်ချင်းအနေနဲ့ထင်တယ်လို့ဖြေလိုက်တာကြောင့်ညီမလေးကလည်းပေးတဲ့သူကဖုံးကွက်ထားတာဖြစ်နိုင်ကြောင်းပြောလိုက်တယ်။သူဖြေကိုညီမလေးကရိုက်ချက်ချက်တလွဲထင်မှဆိုတာကြောင့်ပြင်းပြင်းယူနေရတယ်။ညီမလေးကအဲ့ဒါကိုမေးတာမဟုတ်ပဲပတ္တနာကိုတေချာစဉ်းစားပြီးကြံ့ရလားလို့ထပ်မေးလိုက်တယ်။ဒီတစ်ခါမှာတော့ခိုမီကိုမေးရထင်လိုက်ပြီးစိတ်ဝင်စားမိနေတယ်လို့ဖြေလိုက်ချိန်မှာတော့ညီမလေးကချက်ချင်းကိုထားပြီးလက်ဆောင်တော်ဝယ်ပေးဖို့ပြင်လိုက်တယ်။ခုနထောင်နေတဲ့အမေကလည်းသူ့တာကရက်ချက်လေးစီကသာချောကလက်ရထားတဲ့ဆိုတာကိုသိထားတာကြောင့်တောက်အထင်လွတ်သွားပါတော့တယ်။ဝိုက်တီကစနေနေ့ဖြစ်ပေမဲ့သက်ဆိုင်နေတဲ့ကနေချောကလက်ရထားတဲ့ရက်ချက်တစ်ဖွဲကပြန်ပြန်နေရတယ်။မရထားတဲ့တစ်ဖွဲကတော့အစ်စ်ဖြစ်နေကြပါတယ်။နင်ကြတို့တောင်ရကလည်းခိုမီကိုဝိုက်တီအကျိုးလက်ဆောင်ပေးလိုက်ကြပါတယ်။ရှာမိုင်းအင်ကတော့သူ့ရဲ့ပုံလူချွတ်တဲ့အရုပ်ကိုကြိုက်တယ်လို့ရလို့ရအောင်ဆိုပြီးခိုမီကိုပေးလိုက်ပါတယ်။ခါတိုင်းအင်ကလည်းခတ်တိုလက်ဆောင်ပြပေးလိုက်ပြီးသူဆရာမခိုမီကိုတော့ကြက်တာလေးချင်းကစားအောင်တက်ပေးလိုက်ပါတယ်။ထာနုကကြောက်စင်ရင်ညဆက်တူစားဖို့ဆိုပြီးခိုမီကိုဖိတ်တယ်လို့နဲ့ခါတိုင်းအင်ကိုလက်ဖိလိုက်ပါတယ်။ထာနုကခိုမီကိုလက်ဆောင်ပေးဖို့စိတ်လို့ရှာလို့နေရတာခါတိုင်းအင်ကိုဖိလိုက်တာပဲဖြစ်တယ်။ဒီနေ့ကတော့စနေနေ့ပဲဖြစ်တယ်။ထာနုတရားခိုမီကိုလက်ဆောင်ပေးဖို့အတွက်ခိုမီအိမ်ကိုထွက်လာခဲ့ပါတယ်။အိမ်ထဲမဝင်ရပဲတကားနာကနေပေးလိုက်ဖို့ပါအမျိုးမျိုးတွေရင်စိတ်လို့ရှာနေမိတယ်။ဘဲကိုတီလိုက်ရမောင်လေးဖြစ်သူကပြန်ပြေးလိုက်ပါတယ်။ခိုမီရဲ့အမေကထွက်လာပြီးခိုမီမရှိတာကြောင့်အိမ်ထဲဝစ်ဆောင်နေဖို့ပြောလိုက်ကခိုမီအခန်းထဲတအိမ်ဆော့ခေါ်သွားပါတယ်။ခိုမီရဲ့အဖေကပါရင်းနှီးတစ်ခွက်နဲ့ရောက်လာကထာနုဘေးမှာဝင်ထိုင်လိုက်ပါတယ်။သူတည်းယူလာပေးရထင်လိုက်ပေမဲ့ခိုမီအဖေကကိုရန်ထိုင်သွားနေလိုက်တယ်။သူလည်းဆက်ဆက်လန်းလန်းနဲ့သူ့ကိုယ်သူမိတ်ဆက်နေမိရဲ့။ခိုမီကပြန်ရောက်လာပြီးအဖေဖြစ်သူကိုအပြင်ကိုတွထုံးလိုက်ပါတယ်။ရှော့ဘွားနေတဲ့သူခန်းထဲထာနုရောက်နေတာကြောင့်ရှက်သွားမိပြီးအပြေးလိုက်တိန်နေရပါတယ်။ခိုမီကတော့ဝိုက်တွေအတွက်ရောက်လာတဲ့ဆိုတာကိုကြိုသိနေပါတယ်။ထာနုကခိုမီကိုဟန်ခရင်လက်ဆောက်ပေးလိုက်ကခိုမီကလည်းအရင်ကသဘောကျသွားပါတယ်။တခြားလုံးကိုတော့တိုက်ရဆိုတဲ့အတိတ်ပဲနဲ့ထိပေးလိုက်တာပဲဖြစ်တယ်။အလုံးနဲ့ပဲဆင်းလို့ရှာရင်ခိုမီအိမ်ကပြန်လာခဲ့ပါတယ်။အရင်မှာတော့တက်ရှင်လုံနေကြတဲ့နတ်ချင်းမီကခေပစ်စပွဲကျင်းကြလိုက်တယ်။အစားမှာတော့နတ်ချင်းမီတို့လေးယောက်သာဆွတ်နေခဲ့ပြီးတဖြည်းဖြည်းနဲ့အတမောင်းဆောင်ကလည်းပြန်ရတဲ့အထိခေပစ်တိုက်ပွဲကနာမည်ကြီးသွားခဲ့ပါတယ်။ခိုမီအလင်းမှာတော့တခါလုံးကတတိကျအပိနေလိုက်ကြတယ်။စောနေကြပေမဲ့ခိုမီကတော့မပြောရှင်ပဲတခုခုကိုစိတ်မကောင်းဖြစ်နေပါတယ်။ဒါဆိုချိန်မှာခိုမီကအိမ်ကိုမပြေသေးပဲအလုံးဝင်ပြေးသေးတဲ့ထာနုကိုစောင့်နေပါတယ်။ဇာပိတ်ပွဲအခမ်းအနားရောက်ဖို့ကတပတ်လောက်ပဲလိုရတာဖြစ်ပြီးနောက်နေ့အတက်မှာအတန်ရီလည်းမတူတော့ပါဘူးခိုမီကစိတ်ကောင်းဖြစ်မိနေပါတယ်။ခိုမီကကုံဆုံးသွားတဲ့အချိန်တွေကိုတွေးနေမိပြီးအထီးကျနေမိရဲ့။ထာနုကတနင်္လာကုံဆုံးသွားတဲ့အချိန်တွေကခိုမီနဲ့ယဉ်နီလာခဲ့တဲ့တငယ်ချင်းတွေအကြောင်းပြောရင်ခိုမီကိုပြောအောင်လုပ်ပေးနေပါတယ်။ပါတီရဲ့ပွဲတော်တွေမှာအတူတူပြောခဲ့ကြတဲ့အမတ်တရားတွေကိုပြပြောနေကြတယ်။နေရာတဲ့စကားပြောနေကြတော့နတ်ချင်းမီကခေပြစ်ကြံခဲ့လို့အခန်းထဲလက်ပြန်ယူပါတယ်။နတ်ချင်းမီကထီးကားမပါလာတာကြောင့်သူတို့နဲ့အတူကပြန်ဖို့ပြောလိုက်ပါတယ်။အလွန်နဲ့တော့ရတာအတူတူပြန်လာကြပြီးပိတ်ပွဲအခမ်းအနားပြင်းရင်အတူတူရှောင်းနေကြမယ်ဆိုပြီးထာနုကပြောလိုက်တယ်။နတ်ချင်းမီကတော့ခိုမီကိုတငယ်ချင်းနဲ့အားလုံးကိုခေါ်လိုက်ဖို့သူ့အတောင်းကိုပေးလိုက်တယ်။ကံကောင်းစားနဲ့ခိုမီနဲ့ထာနုကနောက်နှစ်မှလည်းအတက်ပြန်တူကြပြီးစစ်စစ်တူကလည်းပြီးဆုံးသွားပါတယ်။